ဒါနာသမားတို့ကလည်းဇာဇာစိတ်ထဲမှာပါတယ်သမားတို့ဒါကတော့အဲဆောင်ရအထုတဲ့စိတ်တွေနဲ့ဆောင်ပါလို့ဆောင်ရအထုတဲ့စိတ်တွေနဲ့မရတာမလို့ပါဘူးဒီမှာတော့ဘယ်လိုလဲဒီပိုင်းမှာရှိတဲ့ပုဂ္ဂိုလ်တွေမှာမျိုးပါဘူးတော့အဲလိုလာကကာမပရာသမားတို့ကြီးတွေကဒါဝိပဿနာသမားတွေကြီးတွေကမဂ္ဂသမားတွေကြီးသုံးခုပါလို့နေတာအဲကာမပရာသမားတွေကတန်ခိုင်းရေးကျိုးရှိတယ်လို့ယူကြည့်တာကာမပရာသမားတွေကတန်ခိုင်းရေးကျိုးရှိတယ်ကုသိုလ်ကံရှိတယ်အကုသိုလ်ကံရှိတယ်ကုသိုလ်ကံပြုရင်ကောင်းမျိုးရတယ်အကုသိုလ်ကံပြုရင်မကောင်းမျိုးတွေရတယ်အဲဒီလိုယူကြည့်တာကာမပရာသမားတွေဒါကလို့ရဲ့ဒီကံကံရေးအကျိုးကိုယူကြည့်သိမြင်မှသာလဲကုသိုလ်ကံမှုတွေဆိုတာကြည့်တယ်ကံကံရေးအကျိုးမယူကြည့်တဲ့ပုဂ္ဂိုလ်တွေကမကြည့်ဘူးအခုတော့တရားနာတယ်ဆိုတော့ကံကံရေးအကျိုးယူကြည့်တဲ့ပုဂ္ဂိုလ်တွေကနာတာပဲမယူကြည့်တဲ့ပုဂ္ဂိုလ်တွေကမနာဘူးတရားအားထုတ်တယ်ဆိုတာဟာကံကံရဲ့အကျိုးယုံကြည်မှသာအထုတ်နိုင်တယ်။မယုံကြည်ရင်လည်းအားထုတ်မယ်။အားထုတ်လို့လည်းဘာမှကျိုးရမှာမဟုတ်ဘူး။မယုံကြည်တဲ့ပုဂ္ဂိုလ်ကကြားလိမ့်မယ်လို့သူမယုံဘူး။အားမထုတ်ဘူး။အဲဒီတော့ကာမတရာသမာဓိတိဆိုတာကသူကရင့်ကံ။အရင့်ကံပဲ။အဲဒါကိုဘုရားမူလမဲ့ခင်ဆိုပြီးနာမည်တတ်တာ။မူလရင်းမဲ့သူကတော့ဘာလုံးသောကုသိုလ်တွေပွားများဖို့ကသူကအရေးကြီးဆုံးပဲ။ကံကံရဲ့အကျိုးယုံကြည်မှကုသိုလ်တွေဆိုတာကဘုံလုံးဖြစ်နိုင်တယ်။ဒါကသူကမူလရင်းမဲ့။မူလမဲ့ခင်အဲဒီကံကံအကျိုးယုံကြည်ပြီးတော့ကိုသင်္ကြန်ဖြစ်ကံထူတာမှုဒါနာကုသိုလ်တွေပြုရဲဒီကကာမတရာသမารိတိကျင့်တာသီလဆောက်တည်တယ်ကျင့်တယ်ကာမတရာသမารိတိကျင့်တယ်ဒီကံတို့ကုသိုလ်ကုသိုလ်တွေပြုလုပ်တဲ့ကာမတရာသမารိတိကျင့်တယ်အခုလိုတရားနာတယ်ကာမတရာသမารိတိကျင့်နေတာအခုတော့ကောင်းမှုတွေဒီတိုင်းဒီတိုင်းဟာဒီကာမတရာသမารိတိပါနေတယ်ဒါကငေ့စင်နေပြပွားများနေတဲ့သမာရိတိပဲအဝိပဿနာမရောက်သေးဘူးကွာဝိပဿနာရဲ့အခြေခံနဲ့အဲဒီမူလမဲ့ခင်ခေါ်တဲ့ကာမတရာသမารိရင်ခံပြီးဒါနာပိလဆက်ရတဲ့ကုသိုလ်ကောင်းမှုတွေစောစောပိုင်းကပြုရတယ်။အဲဒီကုသိုလ်ကောင်းမှုတွေပြည့်စုံတဲ့ပုဂ္ဂိုလ်တွေကငခုလိုသာသနာ့တွင်ခါကာလသစ္စာရည်တရားကျမ်းစာတဲ့နေရာဌာနနေရာဌာနတွေမှာလာပြီးတော့ဒီဖြစ်ကျောင်းတရားတွေကြားနာရ။အဲဒီကနေပြီးတော့ကာမတရာသမารိတိကအာကောင်းပြီးကုသိုလ်ကောင်းမှုတွေပြုပြီးတော့ဒီသေသနာတွေထက်တာလာတဲ့အခါဝိပဿနာတရားတွေအားထုတ်ဝိပဿနာစဉ်းစားနေတဲ့ပုဗ္ဗဘာဂမခင်တွေဖြစ်သမာဓိတွေဝိပဿနာသမာဓိတွေဖြစ်အဲ့ဒါတွေဖြစ်ဝိပဿနာသမာဓိတွေကရင့်လာတဲ့တစ်ချိန်မှာအရိယာမဲ့သမာဓိတွေဆိုတာပြည့်လာအဲ့ဒါတက္ကနာလေးပဲလားတော့ကျွင်းကျွင်းနဲ့ယုံလာဖြစ်ဖြစ်တွေပြင်းပြင်းနဲ့ပြုတ်နေတဲ့ပုံမှာသုဏတက္ကနာကြီးနဲ့နေရာရောက်တယ်ဒါကတော့ခဏလေးပဲဒါကြောင့်မူလပုဗ္ဗအရိယာသုံးဝမခင်များတဲ့မူလမခင်ကစပြီးအားထုတ်ရတယ်သောဘုဘဘာဂမေဝိပဿနာမဂ္ဂင်ဝိပဿနာတရားတွေအားထုတ်ရတယ်အားထုတ်လိုက်တော့ကိုအရိယမဂ္ဂင်ကိုပြည့်လာမူလဘုဘအရိယသုံးဝမဂ္ဂင်နဲ့ဖြစ်ပွားစေနေဤမဂ္ဂင်သင်တဲ့ဖြစ်ပွားစေလို့ရှိရင်မဂ္ဂင်ဟာပြည့်ဝင်နိဗ္ဗာန်ကိုရောက်သွားပါပဲတဲ့အရိယမဂ္ဂင်လည်းရောက်ရနိဗ္ဗာန်တစ်ခါလည်းပြည့်ဝင်လို့တာနိဗ္ဗာန်အရင်ကိုမျက်မှောက်ပြုပြီးတော့ပြည့်ပြီးတော့သွားအဲဒါကြောင့်အဲဒီမေဇိမပရိပဒါလဟာကာမဂုဏ်အယုံနေကိုခံစားနေတယ်လမ်းလည်းမဟုတ်ဘူးတဲ့ကံဝါးနဲ့လုံးလုံးဆောက်ပဲပြီးကြတာကိုပင်မအောင်ဆင်းရောက်ကျင်းရတယ်ကျင်းလည်းမဟုတ်ပါဘူးတဲ့အလေလပဲတဲ့ဗျာလေလားနေတယ်ဗျာလောကမှာတကိနေတဲ့ပုဂ္ဂိုလ်တွေကတော့ကာမဂုဏ်အယုန်နဲ့ခံစားနေတာကိုဒါကဘာသူကံကြီးကနေရောလမ်းတက်တက်တက်ကြတော့ဒါကကိုပင်မအောင်ကျင်းတဲ့အကျင့်လမ်းကကျင်းတဲ့ပုဂ္ဂိုလ်တွေကတော့လည်းတက်တက်နဲ့ကိုပင်မအောင်ကျင်းတယ်ဒါကကာမဂုဏ်အယုန်နဲ့လုံးလုံးဆောက်ပဲပြီးတော့ကျင်းဒီမြတ်စွာဘုရားဤသာသနာတော်ကဘယ်လိုမဟုတ်ဘူးကာမဂုဏ်အယုန်တွေကိုပါရတဲ့နေရာရှိတဲ့တုံးတော်မှခံစားရမတော်တာရဘူးဆိုလို့လုံးလုံးဆွမ်းမှာလားဘယ်လိုလဲမဟုတ်ဘူးဆိုတာသုံးဆောင်နေနေကြတာသုံးဆောင်ရကိုပြရအောင်လို့သဘောအသေးတို့ဆိုတာသုံးဆောင်ရကိုယုံရကိုနေတဲ့နေထိုင်အောင်လို့အင်အားရှိအောင်လို့အစားအသောက်တွေဆိုတာလည်းသိနေအောင်လို့စားတော့နေရာတိုင်းကြီးနေလည်းသိနေရတဲ့နေရာတိုင်းကြီးနေပါလေသုံးဆောင်ရသို့တော့သုံးဆောင်တဲ့အခါကာလကြာလို့ချင်းကံကုန်အာယုံပါရခံစားမှုမဖြစ်အောင်လို့ဒီကနှလုံးသွင်းမှုလေးပါရတယ်ခန္ဓာဓမ္မရိတိလေးထည့်ပြရမယ်ဓမ္မရိတိလေးဓမ္မရိတိလေးပြည့်စုံပြည့်စုံခန္ဓာဓမ္မရိတိထည့်ပြရသင်ပြပြရမယ်ရဟန္တာများမှာဆိုလို့ရှိရင်ပစ္စည်းလေးပါသုံးဆောင်တဲ့အခါမှာဒီပြည့်စုံခန္ဓာဓမ္မရိတိထည့်ပြရတယ်တရားအမှတ်နိုင်ပြီးရင်အဲ့ဒါလိုပဲပရိသင်္ခါယောနိတော်စီဝရံတိဒေဝာမိဒေဝတဝါအာရိသနာစီဝံတိဒေဝာမိဇာဝတိဝပစ္စတတိကတာအနတိကတာကံတမရတဝါရတဝသတိတဝသဘာဝနာပြီးကြတဲ့အစရင်းညဟိုရှင်ရှင်ပုံကြီးရှိတယ်။ဒီသင်္ကန်းကိုဘာတရားသုံးဆောင်ရသလဲဆိုလို့ရှိရင်ဆန်းတဲ့ခါလည်းမဆန်းရအောင်လို့
သေးမှုခံမှုကိုပယ်ချနိုင်အောင်လုပ်ရတယ်။ပူတဲ့အခါကာလကြတယ်လည်းမပူရအောင်အပူကိုပါဝင်နိုင်အောင်လို့အပူပယ်ချနိုင်အောင်လို့သုံးဆောင်ရတယ်တဲ့ရှင်မက်စပြီးအန္တရာယ်တွေကိုပယ်ချနိုင်အောင်လို့သုံးဆောင်ရတယ်။အမြင်နဲ့လည်းကိုယ်ငါလေးလုံးကြုံအောင်လို့သုံးဆောင်ရတယ်သိနေရတာ။ဒါတော့ဒီအဝတ်ကငါဟာလှလို့ဆိုတာလည်းမဟုတ်ဘူး။ကောင်းလို့ဆိုတာလည်းမဟုတ်ဘူး။ဒီဝိသင်္ဂံကိုဝုတ်ပြီးတော့တာယာဖို့လည်းမဟုတ်ဘူး။မင်္ဂရတော့အကျမ်းပူဇာတွေကြောက်ကြရပဲ။ကျမ်းပူဇာတွေကြောက်ရင်ပြီးတာပဲကောင်းပြီဖြစ်စေမကောင်းပြီဖြစ်စေ။ဘယ်လိုပဲနေနေတာအဲချမ်းစရာအကြောင်းရှိတဲ့ခါမချမ်းရင်ပြီးတော့လည်းပြည့်စုံ။ပူဇာအကြောင်းရှိတဲ့ခါကျမှပူလို့ရှိရင်မက်တွေပါလည်းပဲဆရာအကြောင်းရှိတဲ့ခါကျမခိုင်းလို့ရှိရင်ကိုယ်ငါလုံးလုံးလို့ရှိရင်ဒါပြည့်စုံပြီလို့ကောင်းတာမကောင်းတာတွေကိုဘာမှလုံးမသွင်းမနဲ့။ကောင်းလို့လည်းပဲတာယာမှုမရှိအောင်မကောင်းလို့လည်းပဲအဲနှလုံးမသားမှုဒေါသတွေပါလိမ့်မရှိအောင်နေရာသင်ကြီးရတာသုခဒနာသင်ကြီးရစားတော့တဲ့စာရတွေမှာလည်းပဲဒီစာရစားတဲ့အတွက်ယူယူကားတွေလှပါတင်နေအောင်လို့ဒီလိုစားတာမဟုတ်ဘူးကိလေသာတွေစစ်ပွားအောင်လို့ပြောနေနူးနေအောင်စားတာမဟုတ်ဘူးအဲဒီစာရမစားလို့ချင်းဒီကိုယ်ကောင်ကြီးကအသက်မတင်နိုင်ဘူးမတည်ရနိုင်ဘူးဒါသက်ရှင်နေစီရင်တရားနဲ့တရားအောင်လို့ပြီးစာရစားရတာပဲပါလာမှုသိချင်းစင်ရဒုက္ခတွေညင်းအောင်လို့စားရတာပဲစသည်ဖြင့်သင်ရအဲလိုသင်ရလိုက်တော့ဒီစားတော့ရတဲ့စားရကောင်းလို့လည်းပဲတာယာဝယ်မရှိဘူးမကောင်းလို့လည်းစိတ်ပျက်ဖို့မရှိဘူးကောင်းသည်ဖြစ်စေမကောင်းသည်ဖြစ်စေလို့ရင်မှာတော့ဘုရားကြီးဒီမြေဒီရပြီးတော့ပါလာမှုသိမှုညင်းပြီးတော့မိဘသင်္ခါရှိဖို့ပဲဒီဘုရားကြီးကအထောက်ပံ့မပေးလို့ရှိရင်မပြစ်နိုင်လို့မပြောတာလို့ဒီဥစ္စာထောက်ပံ့မှုတွေပေးနေရတာပဲလှဲများမှာပြီးထုတ်ပြရတယ်လို့ဘောဓဘာတွေဘာတွေမှာဆိုတာစီတွေဘာတွေထည့်ပြရတယ်လို့ဘယ်လိုမကင်းတာလည်းလုပ်နေရတာပဲဆိုတာလေးသဘောပေါက်ပြီးတော့အဲဒီကာမဂုဏ်အာယံခံစားမှုတာယာမှုမရှိအောင်လို့နောက်မလို့ရှိရင်ဒီအဘောကောင်းတွေဝတ်ပြီးတော့တာယာနေရင်ခုနပြောတဲ့ကာမတုခံတွေကဖြစ်နေမှာတာယာမှာလည်းပဲရကြတယ်မင်းကြီးချက်ချက်တည်းတည်းကောင်းတာတွေကောင်းလို့ရတယ်ကြီးတယ်ပဲအာဟုပိစားတယ်သူကာမတုခံတွေကဖြစ်နေတယ်တရားတိုင်းနေနေလဲဒီတိုင်းအစဉ်မြင်တဲ့သုံးဆောင်လို့ရှိရင်အဲ့ဒီလိုပြင်းအတွေ့အထိတွေနဲ့စပြီးကြတာမှုတွေပြင်းဆရာတွေနဲ့ကြည့်အောင်လို့အနည်းဆုံးသစ္စာကနာဓမ္မရိတိနဲ့သင်မြင်ပြီးကြတာသုံးဆောင်ရမယ်တဲ့ဓမ္မရိတိထည့်ပြရမယ်သစ္စာကနာဓမ္မရိတိသင်မြင်မှုလေးကာမဂုဏ်အာယုန်တွေကိုလုံးလုံးမသုံးဆောင်မင်းနဲ့ကိုယ်ပင်မအောင်ကျင့်တာမဟုတ်လားအတ္တိမတ္တယောဂလည်းမဟုတ်ဘူးဆိုတော့လက်ဆက်သစ္စာကနာတော့သုံးဆောင်ဥပ္ပမှုကသုံးဆောင်ရတယ်မြင်နေတာမြင်ရတယ်ကြားနေတာကြားရတယ်အဲသုံးနေတာသုံးရတယ်ကိုယ်ပင်မအောင်လို့သိစက်တာမဟုတ်ဘူးဘုရားလည်းပဲကိလေသာဖြစ်စေရတဲ့အာယုံတွေကြတော့အဲ့ဒါတွေကြတော့ဘုရားဖိတ်ထားတယ်ဒီလာကနေပြီးတော့ဒီလာနေမကြည့်တယ်မကြည့်ရတာတွေမကြည့်ရအောင်မသုံးဆောင်မသုံးဆောင်တာမသုံးဆောင်ရအောင်ဒီကိလေသာဖြစ်ွားတော့တယ်ဒီလာနေပြီးတော့ဖိတ်တယ်အဲ့ဒါကြောင့်ဘုံလုံးမသုံးဆောင်ရတာမဟုတ်လို့အတ္တကိလေသာနဲ့ယောဂလည်းမဖြစ်ဘူးလေသောတာဏ်ရတာလည်းကိလေသာဖြစ်ပေါ်အောင်သုံးဆောင်ရတာမဟုတ်လို့တဲ့။ကာမဒုက္ခနိကံရောကာမဂုဏ်အောင်လေအဲပါရတိခံစားပြီးတော့သုံးဆောင်တာမဟုတ်ဘူးတဲ့။အဲဒီနှစ်ခုအလေလားကနေပြီးတော့သူဘာဖြစ်နေလဲဆိုတော့သုံးနဲ့သုံးလာသေးတယ်ကိလေသာလည်းမဖြစ်ဘူးပေါ့လေ။သုံးနဲ့သုံးဆောင်ရရဲ့ကိလေသာလည်းမဖြစ်ဘူး။ဒါကအလေလားမီးပဲတဲ့ဒါလေးက။အမြင်နဲ့မြင်တဲ့ကားတွေမြင်မစေကိလေသာမဖြစ်စေနဲ့။ကြားတဲ့ကြားတဲ့ကားတွေကြားပါစေကိလေသာမဖြစ်စေနဲ့။သုံးနဲ့သုံးတဲ့ကားတွေသုံးပါစေကိလေသာမဖြစ်စေနဲ့။အပြင်းဆုံးအားဖြင့်အ ਨੇ ဆုံးအောက်ထစ်ဆုံးအားဖြင့်သစ္စာကနာသင်ရင်ပြီးတဲ့ကလာဒီကိလေသာညင်းအောင်အားထုတ်ရတာနိုင်လို့ရှိရင်တော့ဝိပဿနာနဲ့ရှုပြီးတဲ့ကလာလည်းမှာအမြင်နဲ့ညင်တဲ့ဝိပဿနာရှုကြားတဲ့ကြားတဲ့ဝိပဿနာရှုသမာဓိတိနဲ့ညင်တဲ့ညင်တဲ့ဝိပဿနာရှုတော့ကိလေသာဆက်မရှိရဘူးပေါ့ဗဂတိပုဂ္ဂိုလ်တွေလည်းမြင်တာပဲတရားထုတဲ့ပုဂ္ဂိုလ်လည်းမြင်တာပဲဘာထုလို့ဆိုအဲ့ဒီမှာရှုတာဗဂတိပုဂ္ဂိုလ်လည်းမြင်တာဟုတ်တယ်ပေါ့မြင်တာတရားထုတဲ့ပုဂ္ဂိုလ်လည်းမြင်တာပါရုံဆိုပဂရိပုဂ္ဂိုလ်တွေကလည်းမြင်ပြီးသူစောက်ပြီးဆက်စင်းရတယ်လေ။ဉာဏ်ရည်လျှောက်ကြံတယ်လို့ကိလေသာတွေပွားတယ်။တရားထုတ်တဲ့ပုဂ္ဂိုလ်ကမြင်မြင်လားကြားရင်ကြားတာဒါလေးမှတ်ပြီးတော့ဒီရင်ကြားတော့တာပေါ့။အာရုက္ခသာမရတာကတော့ဒါကိုယ်မလည်းလို့မရတာမတတ်နိုင်ဘူး။မှားလို့ရအောင်လို့ရမှာပြီးမြင်မြင်ပြတယ်မြင်ပြီးပြ။ကြားရင်ကြားပြီးပြ။နိုင်ရင်နာမီးပြ။ကြားပြီးကြောက်သူကြည့်ပြီးပြ။ဒီရင်နဲ့ဖြစ်ပြတာတဲ့သဘောလေးဒီဒီဒီရရမှာနောက်ဆက်ပြီးဒီကလာမြင်ရတာဘာပဲညာပဲစသည်ဖြင့်နှစ်ပြစရာပဲဒါအစရာပဲမုံညာပဲစသည်ဆက်မစဉ်းစားရဘူးအဲဒီစဉ်းစားမိစဉ်းစားတာလေးရှုမှတ်ရအောင်ပဲပယ်ရအောင်ပဲဒီလိုရတာအဲအမြင်ကြားတယ်ဘာယဝုထုတွေလုံးလုံးပယ်ရတာလည်းမဟုတ်ဘူးညာဒီအားနဲ့မပယ်လို့ဒါခံစားနေတာလားဆိုခံစားနေတဲ့ကာမတုခံနေနေရတယ်မဟုတ်ဘူးကြာ
ဒီတိုင်းတိုင်းလိုက်ပြီးတော့ရှုနေတော့ကိလေသာကလည်းငြိမ့်အဲ့ဒါဓမ္မရည်ကြီးလေးလိုက်တဲ့နေတာဟောနာဓမ္မရည်ကြီးတယ်ဟုတ်လားဓမ္မရည်ကြီးဆိုရင်တော့ဓမ္မသင်္ကပ္ပရည်အကုန်လုံးပါတယ်တော့ပါတယ်ကိုဓမ္မရည်ကြီးတခုလေးပြောတယ်ဒါကြောင့်မြင်နေကြတဲ့တရား၆ပါးပေါ်တိုင်းပေါ်တိုင်းနေကိုသမင်းတို့ဒုတိယဆက်ဆိုတာလိုပဲတခါမြင်လိုက်တခါဓမ္မရည်ကြီးထည့်လိုက်ဟုတ်လားတခါကြားလိုက်တခါဓမ္မရည်ကြီးထည့်လိုက်နားလိုက်ထည့်လိုက်ကြားလိုက်ထည့်လိုက်ဒုတိယလိုက်ထည့်လိုက်ဒါလေးကသေးလေးလိုက်ခဲ့ပြင်းနေတာဥပမာရင်ဗာနဲ့ดูတယ်ဆိုလို့ရှိရင်အခုဒီအကြောရောကလည်းပြောက်ခါစားပုဂ္ဂိုလ်ကြီးကြီးရဲ့အဲဒီပုဂ္ဂိုလ်ကြီးကဇာကလည်းကောင်းဝတ်စင်ကြယ်တာမဟုတ်သေးဘူးအဲစင်ကြယ်မှုဆိုတော့ဒုတိယတွေမစားရဘူးလို့အစားတော့တွေကြောင်းနေရတယ်လူမတဲ့တာတွေကြောင်းနေရတယ်စားကျင်လာပြီဆိုရင်ချင်းစားကြည့်ရသေးလေးပါလေဆောင်းတာစားကျင်လာပြီဆိုလို့ရှိရင်တချို့ကအတော်တန်တော့စားရတာပါစားပြီးလို့ရှိရင်မေဘာကြီးသေးအဖြစ်ကြီးသေးရစားရတာပဲသိကြီးသေးစားလိုက်တော့ကြားမတယ်ဘူးမစားလို့ရှိရင်ကြားအတက်လာမှာပဲအဲ့ဒါလိုပဲအဲ့ဒါလိုပဲအဲ့ဒီပုဂ္ဂိုလ်မှာစားခြင်းနဲ့စားကောင်းပြီးတော့စားရတယ်ဘူးလည်းပဲနောက်ကအဖြစ်ကြီးသေးကနောက်ကနေပြီးတော့ထွက်လိုက်တော့သူအပြားလည်းမတက်ဘူးယောဂလည်းမတက်ဘူးဘာမြင်ကြအဲ့ဒါလိုပဲဝိပဿနာဓမ္မရိတိနဲ့မြင်လည်းမြင်ရတယ်မမြင်ရလုံးလုံးမြင်ရတာလည်းမဟုတ်ဘူးမမြင်အောင်လို့မပြအောင်လို့ဘယ်လိုမှသုံးဆောင်မခံရတာလည်းမဟုတ်ဘူးသာရမရစားရတုံးနဲ့မလို့သုံးရတယ်ဘုရားလည်းပဲအဲဒီစားရသုံးတဲ့အခါကာလတွေမှာနောက်ကကိလေသာတွေလိုက်မလာအောင်လို့သမာဓိတွေကလည်းနောက်ကထည့်ပေးနေရဝိပဿနာသမာဓိတွေမြင်မြင်နဲ့ကြားရင်ကြားတဲ့နာနဲ့စားတဲ့ပစ္စည်းတွေကိုယ်တွေစားနဲ့ဆိုင်နဲ့ထားတဲ့စားတွေဘာကြောပါတိုင်းပေါ်တိုင်းအကုန်လုံးလိုက်ပြီးတော့သမာဓိတွေထည့်ပေးနေဒါလည်းဟုတ်တယ်ဆန္ဒကအစာကြည့်သေးထည့်ပေးတာနဲ့ပြီးတယ်အဲ့ဒါတော့တော့ကိုကြည့်ပါတယ်လို့ပြောတာသိကြည့်စီဒီနောက်ကတည်းကသူမထည့်လိုက်လို့ရှိရင်နောက်ကကိလေသာတွေအဲ့နောက်ကနေဒီလိုကထည့်တယ်။အဲဒီတော့ယောဂီပုဂ္ဂိုလ်တွေမှာဘယ်လိုမှမမြင်ရမကြားရအောင်လို့ပိတ်ထားတာလည်းမဟုတ်ဘူး။မြင်ကြားကြတဲ့ဂရီးပုဂ္ဂိုလ်တွေလည်းဒီသာယခံစားပြီးသုံးဆောင်ခံစားနေတယ်လည်းမဟုတ်ဘူးသူက။အဲသုံးဆောင်ခံစားမှုလည်းလွတ်နေတယ်။အကုန်လုံးကလည်းဒီလိုလွတ်သွားတယ်။ဒါပြောတာကဈေးကြီးနေပြီးရဲလန်းလေးဆိုတာဒါပြောတာ။ရဲလန်းလေးဆိုတာ။ဒါမှကာမအာယုန်တွေလည်းမသုံးဆောင်နဲ့။သုံးဆောင်မှုကိုကျင့်ရမယ်။အလုံးစုံပဲနဲ့ကိုပင်မအောင်လို့လို့ရှိရင်လည်းကိုပင်မပြီးတော့နေနေလေအဲ့ဒါလည်းမလုံးနဲ့ဆိုတော့မိရအဲနေရအောင်လို့ဆိုတော့ကာမဂုဏ်အာရုံတွေကိုမသုံးဆောင်တဲ့ဆိုတော့လည်းပဲသုံးဆောင်လို့သုံးတော့တာတွေတော့သုံးဆောင်တော့သီလမပြတ်တဲ့အရာတွေသုံးဆောင်ရတယ်သီလမပြတ်နေတဲ့ဥစ္စာသုံးဆောင်နိုင်တယ်အဲသုံးဆောင်တဲ့အခါကာလမှာသီလတာမဖြစ်ရအောင်ဟိုဒီမြေမြင့်မပရိသတ်ရယ်တမာရိတိလေးဟုတ်လားတမာရိတိနဲ့မသင်္ကပ္ပရယ်တော့အကုန်လုံးပါအဲ့ဒါလေးထည့်ပြီးတော့ငါကနေပြီးတော့မြင်နေကြရင်ကြားရတဲ့ကဲပြီးဒါမှချမ်းသာသုံးဆောင်တာပဲခါဆောင်ရမည်မသုံးဆောင်ပဲကိုညှင်းစေဒါလည်းဆောင်ရမည်အဆုံးနှစ်ပွဲလာမပဲအလေလာမမည်အဆုံးနှစ်ပွဲလာမပဲလည်းအလေလာမဖြစ်တော့တာပဲကာမဂုဏ်အရင်လေးပါရပြီးတော့သုံးဆောင်နေလို့ရှိရင်လာမအဲ့ဒီလိုမလုံးနဲ့သုံးလုံးမသုံးဆောင်မနဲ့ကိုပင်မအောင်လို့လို့ရှိရင်လည်းအဲ့ဒါလာမအဲ့ဒါမလုံးနဲ့သုံးဆောင်တော့သုံးဆောင်လို့ဆိုတော့ကိလေသာမဖြစ်စေနဲ့ဒါကသမာဓိရှိစားကြည့်တော့မြင့်ကျေပါတရားထည့်ပြီးဒါသုံးနှစ်ပြည့်လာမပဲလေလာမဖြစ်လာတာဟုတ်လားတဲ့ပြောရမယ်သုံးနှစ်ပြည့်သုံးနှစ်ပြည့်လာမပဲလေလာမှာမီသုံးနှစ်ပြည့်လာမပဲနဲ့စီကုသနာကြံစီလဲနောက်ကနေဒီသမာဓိတိဝိပဿနာသမာဓိတိလေးထည့်ပေးရမယ်တဲ့ဒါလေးထည့်ပေးနေတော့ဘုံနဲ့သုံးရရဲ့ကွာဘာမှလည်းပေးရမယ်မရှိဘူးအကိလေသာစိတ်တွေတက်မလာဘူးဘုနာဟိုမတဲ့တဲ့အစားစားနေတဲ့ပုဂ္ဂိုလ်စိတ်တွေစားတာနဲ့တော့အတော့ကူတူပါပဲအဲ့ဒါလေးနဲ့မှတ်တာလေးတော့ဒါပဲကွာအဲ့ဒါမေဇိမာပရိဒါလဲလန်းနေတဲ့ဒီလဲလန်းနေတဲ့ဆောက်ရတွေ့လမ်းမှန်ကိုကြောက်ညံမြင်ပေါက်ဆက်ရောက်နိဗ္ဗာန်ပြီအတကုကရဏီ
ဘဂုကရဏီဉာဏ်မျက်စိကိုလည်းသိစေရပါ၏ဉာဏကရဏီအသိဉာဏ်ကိုလည်းသိစေရပါ၏အဲဒီမေတ္တိမပတိတာရဲ့လမ်းလေးကသူတောက်သွားလို့ရှိရင်ဉာဏ်မျက်စိတွေကိုပြုတ်တဲ့သိစေရတယ်ဉာဏ်မျက်စိပုံနေစေရတယ်ဉာဏ်ပညာကိုသိစေရတယ်ဒီစီတိုင်းစီတိုင်းဟာသူအသိဉာဏ်နဲ့ဖြစ်နေတာပဲနေနေကြတဲ့ဓဝါသောပါရှုနေတာအသာတော့ပဲပြုံးမလဲနောက်ကြတော့သူကယုံနေတာငါကုရဲ့စီပါလားဆိုကိုယ်နဲ့ပြီးပုဂ္ဂိုလ်ဘာတော်ရဲ့လည်းမရှိဘူးယုံနေတာနဲ့သဘောတရားလားရှိတာပဲဆိုကိုယ်ဝင်နေတယ်ပြီးအဲဖြစ်ပြီးပြည့်သွားတဲ့သဘောတွေပဲဖြစ်ပြီးပြည့်နေတာတွေပဲဆိုတာပြီးအသာတော့ကတရားဟောလို့ရှိရင်တရားနာတယ်အနိစ္စမမြဲတဲ့တရားဖြစ်ပြနေတဲ့တရားဆိုတာကဏ္ဍကကြားရတာပေါ့ဒါပေမဲ့ဒါရမေသာလုံးကသင်္ခါရတရားရဲ့အနိစ္စကြီးတွေပဲဖြစ်ပြနေတာပဲဆိုတာကဏ္ဍကကြားနေရကျန်နေမယ်ကိုယ်ပိုင်ညာမရှိဘူးကိုယ်ပိုင်ညာမရှိဘူးတရားအားထုတ်မှာကိုယ်တိုင်ပြီးတာသာလိပေတိကြက်ထားလို့ဘလောက်တနေနေသူစားဟောရသူရယုံရှိတာကိုယ်တိုင်အတွေ့အထိမရှိဘူးတရားအားထုတ်မှာသူကတွေ့တာတရားထုတဲ့ပုဂ္ဂိုလ်တွေကတွေ့တယ်ကိုယ်တိုင်တွေ့ဖြစ်ပြီးကြက်တာဖြစ်ပြီးကြက်တာလေးတွေတွေ့လာတာအဲဒါကဉာဏ်ဉာဏ်ပေါက်လာတာလက်မှန်ကိုစောင့်ဉာဏ်ဉာဏ်ပေါက်သက္ကုကရဏီဉာဏကရဏီဝိညာယတံဘောရာယနိဗ္ဗာန်ယအဘိညာယအသုဘညာနဲ့ပြီးမယ်တဲ့ဒီကိတုံးကမသိတဲ့ဥစ္စာတွေသူကဲပြီးလာသူကဲပဲသူကအစဘာမှမသိတဲ့ပုဂ္ဂိုလ်တွေလည်းပဲပြီးတာလေဒီသူပြနေတဲ့တရားတွေကိုမှားနိုင်တယ်သစ္စာလေးပါးတရားတွေမှားနိုင်ပြီးလာပေါက်ဆုံးပြီးတော့သံဃောရာယထိုးရင်းပြီးတော့ပြီးလာတာတဲ့အစကစဉ်းစားလို့ကြံလို့မပေါက်နိုင်တဲ့ဥစ္စာတွေမသိနိုင်တဲ့ဥစ္စာတွေတခါတည်းကျွင်းကျွင်းနဲ့သဘောပေါက်ပြီးတော့ပြီးတာဟောပြီးလေတာတွေနဲ့ငြိမ့်ပါတယ်ဥပသမယပြီးလေတာတွေနဲ့ငြိမ့်တယ်နောက်ဆုံးနိဗ္ဗာန်ကိုလည်းမျက်မှောက်ပြုတာနောက်ဆုံးကြတာဒီဘာသာကျူးနေတဲ့မြေမောင်ကျူးနေပြီ။ဒီဘာသာကျူးတော့ပြင်းတရင်ကနိဗ္ဗာန်လို့ခေါ်ရတယ်။ဒါကတော့သိမြင်ကြအောင်ဒါပေါ်မပြောမှနားလဲ။အဲနောက်ဆုံးကြတော့အရိယာမဖြစ်တဲ့ခါကျနိဗ္ဗာန်ခါတဲ့လက်ငင်းတစ်ခါလည်းတွေ့တယ်။နိဗ္ဗာန်မြေမောင်ကျူးသွားတယ်။အဲဒီဟာလမ်းမောင်ကိုကြောက်။အကျဉ်းကတော့လမ်းမပဲလေလမ်းမလီဆုံးကလမ်းမပဲလေလမ်းမဖြစ်တော့ဘူး။အဲဒီလေလမ်းမကလေးကြောက်သွားလို့ရှိရင်နေနေကြတဲ့ဓဝါ၆ပါးကပေါ်တိုင်းပေါ်တိုင်းလေးရှုပ်ပြီးတော့ဘာယုံ၅ပါးလေးလုံးလုံးမသုံးဆောင်ရတာလည်းမဟုတ်ဘူးသုံးဆောင်တော့သုံးဆောင်သုံးဆောင်ကြတဲ့ကိလေသာပြောင်းလာတမာရိတိလည်းနောက်ပါလိုက်ချဲ့ပြီတဲ့အဲဒီကဟာလမ်းမှန်ပဲဒီလမ်းမှန်တိုင်းဆင်းချက်ပြီးတော့သွားလို့ရှိရင်လမ်းမှန်ကိုချက်ဉာဏ်မြင်ပေါက်ဆက်ရောက်နိဗ္ဗာန်ကြီးနိဗ္ဗာန်အတန်ဟောတဲ့ဒီနိဗ္ဗာန်မြတ်မကူသွားတယ်တဲ့ဒါလည်းပြီးပြီးတော့အကျဉ်းချုပ်စီရတာဟောမှာတော့သက္ကုကရဏီတဲ့ဉာဏကရဏီပုဒ်ရဲ့ညာကြီးပေါ်တယ်ဒါတွေအကုန်လုံးတော့မသိနိုင်ဘူးအဲဒီကုန်လုံးစီလို့ရှိရင်တကယ်လည်းများနေတာတူတူနဲ့လည်းပြောင်းလို့ရတယ်။အဲသက္ကုကရဏီလည်းဉာဏ်ဉာဏ်၄ဆိုတဲ့ဉာဏ်မှာပဲဉာဏကရဏီဆိုလည်းဉာဏ်မှာပဲသက္ကုကရဏီဉာဏကရဏီအဲဒိညာယသူရဉာဏ်မသိတဲ့သံဘောရာယသူရမသိတဲ့ဆိုရတယ်ဒါတွေလည်းဉာဏ်ဤပါပဲ။အဲလာမန်ကိုစောက်ဉာဏ်မြင်ပေါ့။အဲဒီ၄ဘုရားသူဉာဏ်မြင်စောက်တဲ့ဘုရားဉာဏ်မြင်ပေါ့ဆိုတဲ့ဘုရားပဲတရားစီတာ။အဲဆက်ရောက်နိဗ္ဗာန်ပြီတဲ့နိဗ္ဗာန်သာဝရတိဥပသမယကိလေသာညင်းဆိုလည်းနိဗ္ဗာန်ပဲဥပသမယကိလေသာညင်းညင်းကလည်းသိနိဗ္ဗာန်ရဲ့ဆင်းအဆင်းကလည်းညင်းရနိဗ္ဗာန်လုံးခါလေးသိဆိုဒီမဘုတ်တွေကအဲ့ရောက်နိဗ္ဗာန်ကိုပြောပြကြတယ်ဒါပဲအတူတူဒီမဘက်ကြလေးတူတူလေးဆောင်အောင်ပြန်ကဲဆိုအောင်လမ်းမှန်ကိုကျောက်လမ်းမှန်ကိုကျောက်ဉာဏ်မြင်ပေါက်ဉာဏ်မြင်ပေါက်အဲ့ရောက်နိဗ္ဗာန်ကြီးအဲ့ရောက်နိဗ္ဗာန်ကြီးလမ်းမှန်ကိုကျောက်လမ်းမှန်ကိုကျောက်ဉာဏ်မြင်ပေါက်ဉာဏ်မြင်ပေါက်အဲ့ရောက်နိဗ္ဗာန်ကြီးအဲ့ရောက်နိဗ္ဗာန်ကြီးလမ်းမှန်ကိုကျောက်လမ်းမှန်ကိုကျောက်ဉာဏ်မြင်ပေါက်ဉာဏ်မြင်ပေါက်အဲ့ရောက်နိဗ္ဗာန်ကြီးအဲ့ရောက်နိဗ္ဗာန်ကြီးလမ်းမှန်ကိုကျောက်ဉာဏ်မြင်ပေါက်အဲ့ရောက်နိဗ္ဗာန်ကြီးလမ်းမှန်ကိုကျောက်ဉာဏ်မြင်ပေါက်အဲ့ရောက်နိဗ္ဗာန်ကြီးလမ်းမှန်ကိုကျောက်ဘုရားသုံးတော့ပါ့။အဲဒီအပေါင်းတို့ရောပဲဒီအလေလာမေဇိနာပရိပဒာဆိုတာဟောတာဟောတာဟောတာတဲ့တုတ်တွေကသုံးနေရာလောက်ရှိတယ်။အားလုံး၄နေရာလောက်ရှိတယ်ဟောတာ။အခုကလည်းဒီမှာစကြာကဟောတဲ့ဥစ္စာ။ဒီနေရာမှာလည်းဘုရားသုံးဒီပဲသုံးမလိုက်ဘဲနဲ့မေဇိနာပရိပဒာအလေလာအနေနဲ့ဟောတော့တာလေးဒီကြီးသေးအဲ့ဒါလေးတွေကတော့နောက်တွင်ကြမှာဟောရအောင်ဓမ္မရာရာတုံမိသိမပရိပရာတဲ့ဒီကလေးတမျိုးပဲလေလံလေးဟောတော့အဲ့ဒါလေးတွေကဘူးသူကဒီနေရာမှာသားတဲ့နေဥစ္စာလေးဒါကသစ္စာနာကုသတုံမှာလည်းဟောတာသောတရတိတိဥစ္စာတိနေတာကိုပဲပြီးတော့မိသိမပရိပရာတဲ့လေလံနဲ့သစ္စာသမုပ္ပါနဲ့ဟောတာနောက်ပြီးတော့ဩဃပရဏတုံမှာလည်းပြရလည်းမရဖဲနဲ့
ကာလမထုတ်ခဲနဲ့အလေလက်နေတာနဲ့သူကမိဘရောဒီမှာလည်းပဲအဲဒီမှာမကြမတီးပဲကာမထုတ်ခဲနဲ့အလေလက်ပြီးခြင်းအားဖြင့်သံဃာဝေဩဃကြီးကိလေသာဩဃတွေကိုကိလေသာရေရင်တွေကိုကျော်လွန်သွားတယ်လို့ပြောတာကရှိအဲဒီမှာလည်းပဲအဲဒီမကြမတီးဘူးဒီအာမထုတ်ဘူးခွန်နီးတော်မှာလိုရတာကဘဝနာနေတယ်။အဲဟိုပဲသွန်းဒီပဲသွန်းမလိုက်ပုံနဲ့ခွန်နီးဟောတာ။အဲဒီခွန်နီးတဲ့မှာအခုဘယ်ကကြာသနီးလည်းပဲပါပါတယ်ဒါလည်းပါတယ်။ဒီညာလည်းပါအဲဒီကတော့အဆုံဆုံးပဲကြီးရတော့အဲဒါကြီးကနောက်တဲ့ညမှာဟောရမှာဒါဘုဒ္ဓရာဖြစ်ပေါ်လို့ဒီညမှာတော့ကာမဒုက္ခမီးရောဒီကံမီးရောအတ္တကိဏမီးရောကာမဂုဏ်အာယုံခံစားခြင်းကတစ်ခုတစ်ပိုင်းအယုန်နေမခါသားပဲနဲ့ကိုကိုရှင်းစေကိုရှင်းရအောင်လို့ရှင်းကတပိုင်းအဲ့ဒီနှစ်ပိုင်းလုံးကိုပြရမယ်အဲ့ဒီနှစ်ပိုင်းလုံးပြပြီးတော့ဒီနှစ်ပိုင်းလုံးပြတယ်ဆိုတော့ကာမဂုဏ်အယုန်တွေကိုလုံးလုံးမသုံးဆောင်မဲနဲ့သွန့်ပြရမယ်လည်းမဟုတ်ဘူးကာမဂုဏ်အယုန်တွေကိုဘာသာပြီးခံစားပြီးသုံးဆောင်ရမယ်လည်းမဟုတ်ဘူးအဲသုံးဆောင်မြင်တာတွေကိုသုံးဆောင်ဒီလားမပြည့်တဲ့ဥစ္စာတွေကိုသုံးဆောင်ရမယ်သမာဓိပညာမပြည့်ရအောင်လို့ဒီမေဇိမာပရိပဒါခေါ်တဲ့တရားကလည်းထည့်ပေးရမယ်။သမာဓိတိစာကြည့်တဲ့မေဂင်ဖြစ်ပါတရားတွေထည့်ပေးရမယ်။အဲဒီလိုထည့်ပေးနေလို့ရှင်ရှင်ဒါလေလာမယ်တဲ့။300 300လည်းကြီးလေပါလည်းမဖြစ်ဘူး။အဲဒီလာနဲ့ကြောက်ပြီးတကလည်းရှင်ရမယ်ဆိုတဲ့အဓိပ္ပာယ်ကိုဒီဓမ္မစကြာတရားကဟောတယ်။ဒါဒီတရားအထုတ်တဲ့လူငင်းရှိတဲ့ပုဂ္ဂိုလ်တွေမှာတော့ဒါရှင်းပါတယ်လို့ရှင်ရှင်။ဒါမှမဟုတ်လို့ရှင်ဒီဥစ္စာကဒီဓမ္မစကြာတရားတော်တော်ဖောက်လာဟောပြီးတော့အာရုံစရာမရှိတယ်လို့ပြင်းတယ်။သူအာရုံစရာလေးတွေနဲ့ဟောတာလား။အာရုံစရာလေးတွေကလုတ်ရှိမှာ။အခုပြောတဲ့ကာမတရတမာရိကစသည်တရားလုတ်ကလေးတွေရှိပါလေ။ဝိပဿနာဆိုတာအနန္တကိုအင်းနေတယ်ကွာ။ဒါဝိပဿနာဆိုတာတော့၆ပါးဘောတိုင်းဘောတိုင်းနဲ့တခါလဲ။ဝိပဿနာတမာရိကနဲ့ဝိသနာပရိကလာနဲ့တောက်နေတာပေါ့။ဉာဏ်ကလည်းပဲဉာဏ်နဲ့ဉာဏ်ရဲ့အကိရိတာမရှိဘူး။ကြာကလည်းကြာလည်းကြာရဲ့အကိရိတာမရှိဘူး။နာယကရောစာယကရောဒုတိယကရောသုံးဆောင်ရရောသုံးဆောင်ရရဲ့ကိလေသာမရှိဘူး။ပါရပြီးတော့သုံးဆောင်ခါးသားနေတာမဟုတ်လို့ဘာမုံဘာမုံအာရုံနေခါးသားနေတယ်လည်းမဆိုရဘူး။ဘယ်လိုမသုံးဆောင်ရတာမဟုတ်လို့သူကကိုပင်မအောင်ဆိတ်ဆိတ်လည်းမဟုတ်ဘူး။ဒါငခုလုံးကလို့ပြီးတော့လဲလန်းနေတယ်ဒီတရားထုံရတာဒါပဲ။ဘာကြောင့်ပါပေါ်တိုင်းပေါ်တိုင်းနေရှုမှနေရတယ်ဒီလဲလန်းလေးပဲလဲလန်းလေးရှောက်နေတယ်ဒါမှလည်းရင်လဲလန်းတလန်းပဲ။ဒါကမှလည်းရင်တလန်းဒါကမှလည်းတလန်းနှစ်တိုင်းမှတည်းဟာအနှန်းနဲ့နှန်းနဲ့ကလည်းနိဗ္ဗာန်နဲ့ပြီးပြီ။ဒါနိဗ္ဗာန်ရောက်ကိုရတယ်နိဗ္ဗာန်ကတာဝတ္တိဖြစ်ကိုရတယ်။ဒီကနေ့တော့ဒီလောက်နဲ့ပြင်းကြအောင်ကြောင်းနော်။ပြင်းကြမှာဆက်အောင်။ဒီဓမ္မစကြာတရားယူဇာနာကမှာသားရတဲ့ဓမ္မသန္တာကုသိုလ်ကစေတနာရဲ့သံအမှုဘောတော့ကြောင့်ဒီတရားနာပရိသတ်ဘောသူတော်ကောင်းတို့ဒီကမ္မသုခန္တိကံတို့ယောဂဟူသောအဖို့အစွန်းတရားကိုလည်းကောင်းအာတကိရဏံတို့ယောဂဟူသောကိုယ်စွန်းတရားကိုလည်းကောင်းပယ်ကျမ်းနိုင်ရ၍သမဒရာသမရိတိဥပဒနာသမရိတိဒီဟူသောမေဇိမပရိပရာအလယ်လန်းကိုရှင်သုံးအားထုတ်နိုင်ရ၍ဝိပဿနာဉာဏ်စရိယမဉာဏ်စင်းနဲ့သိရတဲ့ဉာဏ်ရည်ကလေးပဲသံတော်များကိုလင်းဉာဏ်စွာဆက်ရည်မြတ်မောပြနိုင်ရပါသည်ဝင်သည်နတဲ့နဲ့လေးခုရင်းကျွတ်လာပြီနဲ့ပရင်းဝါလာကျွတ်တဲ့နေ့ညာတန်ဃာတော်များမှာဝါသောလာရကျော်တည်းနေကစပြီးတော့ဝါသောဝါကပ်ပြီးတော့နေရရဒီကျောင်းတိုင်းမှာမိုးရုံတုံးမိုးခိုပြီးတော့ဝါကပ်ပြီးတော့နေရမယ်လို့တပိန်ဉာဏ်အဋ္ဌာန်ပြုပြီးတော့နေရရဒီတွင်မှာကြောင်သူရှိတော့ခွင့်ပြုကြရသွားလို့ရှိရင်လည်းပဲခွင့်နေရတဲ့ပြန်လာရပါလေရပြန်မသွားရဘူးပရင်းညိုလာပြီဆိုတာဒီပရိညာဝံခံချက်ပြည့်စုံတဲ့နေ့ပေါ့ဒါပေမဲ့လို့ဒီကနေ့ကိုမှပြည့်မှာဒီနေ့ဒီနေ့ကတော့လည်းပြင်မနေ့အာယုန်တက်ချိန်မှာလည်းမှာအဲ့ဒီမှာနေ့ကသုံးပါတော့လောကဝါယာအရင်ဆိုလို့ရှိရင်တော့ညတကောင်ဆန္ဒကြီးဆိုရင်ဒီနေ့ကုန်တယ်သာသနာဝါဟာရကတော့အဲ့ဒီလိုမဟုတ်ဘူးကွာတကောင်မဟုတ်ဘူးကွာအာယုန်တက်နေပိုင်းတာမနေ့အာယုန်တက်ချိန်မှာကုန်တာလည်းပြောတာအာယုန်တက်ရင်ဒီကိုပဲဒီနေ့အဲနေ့ပြည့်ပြည့်ပါနောက်တနေ့အောင်မလဲခင်အတွင်းဟာအဲ့ဒီနေ့ပဲနောက်တနေ့အောင်ကျသွားလို့ရှင်ရတာနေ့တိဖြစ်သွားမြင်းညလာဒီကနေ့ပြင်းနဲ့အယုံတက်ပြီအောင်အဲ့ဒီဒီအောင်ကျပြီးနေတာပေါ့အဲ့ဒီကမှတော့ဝါကျွတ်ဒါနဲ့လို့ဒီနေ့ဝါကျွတ်တဲ့နောက်ဆုံးနေ့ဖြစ်တဲ့အတွက်ဒီနေ့မှာ
ညာတန်ဃာတော်များဘဝရဏဆိုတာကြီးကဘဝရဏပါရဲ့ဝါရဲ့ရရဲ့နာရဲ့လေးလို့ရှိရတယ်ကဝါရဏဘဝရဏသဝရဏဆိုတာဒိမန်ငါကြည့်တယ်ဖိတ်ကြားထားတယ်ဖိတ်ကြားတယ်ဆိုတော့လောကလူတင်နားလေတာကတော့ဒိနာလာဖို့အဲလူတန်းကိုကြွလာဝေးရဖိတ်တယ်ဒိဋ္ဌကြီးငယ်ရှိရင်ဖိတ်တယ်ဒီလိုအရင်းနားလဲကြတာကိုအဲဒါနဲ့ခတ်တူတူခတ်တူတူပါပဲဒီမှာလည်းပြောပြသူပြကြည့်လို့ရှိရင်ပြောဖို့ဆိုလို့ဒီမှာလည်းကြည့်ရတာကတော့ညာတန်ဃာတော်ရဲ့အချင်းချင်းပြန်ကြရပြန်ကြရမင်္ဂတော်ကိုပြန်ကြပါရဲ့လို့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းကပြန်ကြရမြင်လို့ရှိလေတော့မြင်လို့ပဲရှိရှိကြားလို့ပဲရှိရှိစိတ်ထဲကသံသယမကင်းလို့ယုံမရှိလို့ပဲရှိရှိပြောစရာဆိုစရာရှိလို့ရှိရင်ပြောဆိုကြပါလို့အပြစ်ညာမြင်တွေ့လို့ရှင်ပြောကြပါအရှင်ပြင်းကြရင်လည်းပြောပါစိတ်ထဲကမသင်္ကားလို့ရှင်လည်းပဲပြောပါပြောရလည်းမုံထားတဲ့အနေနဲ့ပြည့်ပြောင်းလို့ပြောရတာမျိုးမဟုတ်ပါဘူးအနုကံပါဥပါရာယတနာတဲ့ဖြစ်နေအမှားဆိုတာကိုယ်အမှားဆိုတာကိုမြင်နေတယ်သူများအမှားတာနဲ့ကိုယ်အမှားနေတယ်ကိုယ်မျက်နှာအမှားအမြင်ကြီးသေးရနေပေမဲ့လို့မမြင်ဘူးသူများမျက်နှာကြတာမြင်တယ်သူများမျက်နှာနည်းနည်းလေးပြင်နေနေတာကိုယ်မျက်နှာမဲခွက်ကြီးအများကြီးရှိမယ်လေကိုကပြောတော့မမြင်နိုင်ဘူးဟုတ်လားမှန်နေကြည့်လို့မြင်လာတော့အဲ့ဒါကတော့မှန်ကနေမြင်လာပါဘယ်လိုလဲမမြင်နိုင်ဘူးအဲ့လိုပဲကိုကြည့်လို့ထားတဲ့အမှုပြောဆိုထားတဲ့အမှုတွေမကောင်းဘူးလို့ပြစ်တာမမြင်ရပထမအားဖြင့်ကိုကောင်းတယ်ဒီနေ့လောက်ထားတာလေကောင်းတယ်ဒီနေ့လောက်ထားတဲ့ဥစ္စာတွေဆိုတော့ပြည့်မမြင်ဘူးအပြည့်မမြင်တော့အဲ့ဒါမပြည့်ရဘူးပါလေဒီတိုင်းနဲ့နေတကယ်ကြီးတော့ဒီအဖြစ်တရားသူမှမကင်းဘူးမင်္ဂလာကြီးကြမရှိဘူးဆိုပါတော့အရေးကြီးတာကြီးတော့လူတို့အစည်းအဝေးပေါ်တော့ဒီမဲခွက်ကြီးနဲ့သွားရင်ဝိုင်းကြည့်ကြမှာပေါ့လို့ဒီနဲ့မဲခွက်ကြီးနဲ့သွားရင်ကြောင်ရလောက်ကြမယ်ကလေးတွေကစပြီးတော့ကြောင်မဲ့ဆိုတာအဲ့လိုခံရမယ်ဒီအဖြစ်ကြီးကအဲဒီတော့အကျိုးကြီးကလို့ရှိတဲ့ပုံကမြင်လို့ရှိရင်မဲခွက်ကြီးမြင်လို့ရှိရင်လာပြောရမယ်ဟာဟာမျက်နှာတက်လိုက်တော့နင်းမျက်နှာမျက်နှာမဲခွက်ကြီးနဲ့မြေကြီးတွေလူပင်နေတဲ့မျက်နှာတက်လိုက်တော့ပြောမိမိကဖြစ်စေသာသမီကဖြစ်စေမိကမောင်ကဖြစ်စေမိတ်ဆွေတငယ်ချင်းချင်းချင်းကဖြစ်စေပြောရမှာလေကအဲဒီလိုပြောတာမုန်းလို့ပြောတာမဟုတ်ဘူးလားအကျိုးကြောင့်ပြောတာအဲ့ဒီအပြောပြောမိကမဥပါရယာတဲ့မနာတဲ့ဖြင့်ပြောရခြင်းပြောကြပါလို့သံဃာတွေချင်းချင်းဖိတ်ကြအဲဒီလိုဖိတ်ကြတာကိုပဝရဏပြုတယ်တဲ့ပါဠိလိုကပဝရဏဆိုတာဖိတ်ကြခြင်းမှန်ကြခြင်းပါပဲအဲ့ဒါဘဝရဏဘွဲမင်္ဂတော်တွေမှာဘဝရဏဘွဲဆိုပြီးညဇာဘုရားစီမံထားခဲ့တာအနံကောင်းပါလားဒီသာသနာတော်ကြီးမှာအားလုံးသိကျင်းအောင်လို့စီပြောင်းလို့စီမံထားခဲ့ကိုယ့်ပြည့်ဆိုတာမြင်ခဲ့တယ်ကိုယ့်ပြည့်မမြင်တော့သူများကမြင်တဲ့ပုဂ္ဂိုလ်တွေကပြောနိုင်ဆိုနိုင်အောင်အာမနာရာပြောနိုင်ဆိုနိုင်အောင်လို့ဖန်ကြရတယ်အာမနာရာပြောလို့ဆိုလို့ရှိရင်လည်းစိတ်မဆိုးရဘူးဘာမြောက်ပါဘူးဝန်တာရကိုယ်မြင်တာသူပြောပါပြီဆိုရင်ဝန်တာမှာအဲဒီဝန်နဲ့ဝန်တာနဲ့လက်ခံအဲဒီတော့အကျိုးရှိအောင်လည်းဆိုတာဗျာဘဝရဏပြုဝေရဆင့်ပြထားခဲ့ပါတယ်အဲဒါကိုကိုယ်ရင်းညလာပြီဆိုတော့ဘဝရဏပြုကြရတဲ့အတိုင်းရတဲ့တန်ခါတော်တွေဘဝရဏပြုကြဝန်နာကောင်းတဲ့လောက်ပါပဲဘုရားကြီးရွေကျက်တဲ့စိတ်ရင်းနဲ့ပြုမယ်ဆိုရင်ဝန်နာကောင်းတဲ့လောက်ပါပဲလားဟုတ်တော့လည်းပဲအခုနေခါကာလတော့ဘုရားကြီးရေရောက်ချင်းမှလည်းရောက်မယ်ပြောလို့မဖြစ်ဘူးကွာပြရမယ်ဆိုတော့ပြရတကယ်အပြစ်ရှိတာပြောလို့ချင်းကြိုက်ချင်းမှကြိုက်တယ်ကွာအခုကတည်းကလည်းမပြောဖို့ညာပါဘူးဒီလိုပဲနေရတာတပြောကြလည်းချင်းမှကြိုက်မှာဆိုတော့ဘဝရဏကတော့ဒီလိုပြီးသွားတယ်ဘဝရဏပြရအဲ့ဒါဘဝရဏပြတဲ့ဘွယ်ဘဝရဏဘွယ်ဆိုပြီးကျိုးရမှာတော့အကြီးကျယ်ပဲလောက်ကြပါတယ်လို့ကြီးကျယ်ပဲအကြီးဝေးမူရင်းဘာရင်းနဲ့တန်ခါတည်းလေးလူရင်းကတော့အချင်းချင်းပြောနေဆုံးနေအောင်လို့ပန်ကြားတဲ့ဘဝရဏဘွယ်ပါဘုန်းကြီးကခဏကတဲ့နာယူရခြင်းကအချိန်နဲ့နောက်ကျတော့နိုင်တယ်ချက်တော့မစပြီးတော့မှဘဝရဏပြုတော့တစ်ပါးချင်းတစ်ပါးချင်းငွေ50ကျော်ဆိုတော့တစ်ပါးချင်းဆိုတော့နိုင်တယ်နိုင်ဖွဲ့ပြီးမှပြီးဒီကလည်းပြီးမှန်းဟောပဲဆရာဘွဲ့ချင်းကလည်းရောက်ဒါနဲ့ဒီမှာကုညာမနာရအောင်စတော့နည်းနည်းနားရမှာအောင်မေးတော့
သူမနေ့ကရက်စားပြီးနားတယ်မနေ့ကရက်စားပြီးနေ့အစိုးရရှိတဲ့ဟိုဓမ္မကြီးပြောပါလာပြီးတော့တိလာပေးပါဦးမေတော့အားဓမ္မကြီးပြောက်ထဲဆိုရင်ဘယ်နဲ့နေရာကြမလဲတောင်းပါပေါ့ဆိုသူလည်းသွားကြရှိသေးတယ်ဟာနေရာကြပါဦးဓမ္မကြီးပြောက်ထဲလက်လာပြီးသွားကြရလဲရှိသေးတယ်ဟာနာပါနာနဲ့ပြေးပြေးအဲ့ဒီဟာစားပြီးတော့ပြောက်ပြောက်နေရာလာလဲသုံးရောက်လာလဲတိလာရှိပေးတယ်အဲ့ဒါကအဲ့ဒီတိလာပေးပြီးတော့မင်္ဂလာတော်ကိုသွားတယ်။အရိယာကုကျမ်းလာတော့ပြောရတာပြုပြီးတော့ကုတရားဟောပွဲရောက်တယ်။တရားကတော့တနည်းအားဟောခဲ့တဲ့ဓမ္မစကြာလို့ဓမ္မစကြာလို့သံမှုကလေးတွေလည်းဝင်ရတာ။သို့သော်လည်းဒီနေ့ဒီသံမှုတွေကပါတယ်တရားမှာရောက်မှရောက်ပါအောင်လားလို့လည်းအောင်းမင်းဟောကြတယ်ကတိကျဟောကြတယ်ရှိနေတယ်ရှင်းနာမှာ။တနည်းအားပြင်ကြထားခဲ့တာ။ညနေတော့သံမှုတွေကဆူအောင်မှမလို့လည်းတော့ညစာတရားပစ္စည်းကြီး၅ဥပါသမဇ္ဇာတရားကျိုးစွာဟောတယ်။ရားလည်းကြားမှုနေကြမှာပါသမဇ္ဇာတရား။ဘုန်းကြီးကသမဇ္ဇာတရားကနှစ်ရက်ရှိပြီဟောတာ။တစ်ရက်ကတော့ဏိဒာအနေနဲ့ဟောတာ။သမဇ္ဇာသုံးမရောက်ဘူး။ဏိဒာနဲ့ပြီးတော့တရားတော်ထွက်ပြီးတော့တရားကျင့်သုံးပုံနဲ့အဲတရားပြစ်တော်မူပုံနဲ့တရားဟောကြွပုံနဲ့ကြွားရောက်ပုံနဲ့ကြွားရောက်ပြီးတော့ဟောပါနည်းဒီကြွားကြည့်တယ်ကိုတရားနာဖို့ရတိုက်တွန်းပုံနဲ့အဲ့ဒါတွေပြောနေတာလေ။အဲ့ဒီကနှစ်နာရီလောက်ပြီးသွားတယ်ဥစ္စာ။နောက်တည့်တနေ့ကတော့ပထမပိုင်းကကုတ္တရာအယုတ်တရားနှစ်ပါးပေါ့။အဲဒီယုတ်တရားနှစ်ပါးနဲ့မေဇိမပရိဒါလေလာနဲ့အချင်းကျုပ်ပဲ။အဲဒါတနေ့ကဟောတာမပြီးသေးပါဘူးဒီဥစ္စာ။ဒီနေ့အဲဒီဥစ္စာပဲဆက်ပြီးတော့ဟောရအောင်။ဒါကလည်းပဲဒီမေဇိမပရိဒါကသောတော်တုတ်တွေမှာဟောထားတဲ့မေဇိမပရိဒါတွေရှိတယ်။အဲဒါတွေနဲ့ညှိနှောပြီးတော့ဒီမှာဟောမလို့ဒီနေ့ဒီသဘုတ်တွေရောက်မှရောက်ပါမှမသိပါဘူး။ဒါပေမဲ့လည်းနည်းနည်းအစာရင်းနည်းနည်းပြန်လိုက်အောင်မှတော့သာသူတရားနာတရားဓမ္မစကြာတရားသိချကြခြင်းမှကြဘူး။ညစာတရားအဲဘုရားပြတော်မူပြီးသနာ9,946ရက်ကာလပါလို့ဗောဓိမာနအိမိမှာကုဏဌာနသတင်းသုံးစာနေတော်မူပြီးသနာအဲဘုသူတရားဟောရမလဲလို့ဆင်ရင်တဲ့ခါချိဥ်ကအလာရဥဒ္ဒရာဟောဖို့ရဆင်ရင်မိအလာရဥဒ္ဒရာတို့ကသူတွေသေးလို့အာယူပါဇမဘုံရောက်နေတော့သူတို့လည်းဟောလို့မဖြစ်တော့ဘူး။ဈေဆွေကြီး၅ခုဟောမှာပဲ။ဈေဆွေ၅ခုကဒုက္ခရစီရာချင်းမစားမတော့ခဲနဲ့အစားတော့တွေချိုးချံပြီးတော့၆နှစ်လုံးလုံးကျင့်နေတဲ့ခါကလာဝေကျိုးငယ်တွေပြုစုကြတယ်။ပြီးတော့သူတို့လည်းပညာရှိပုဂ္ဂိုလ်တွေပဲသူတို့ဟောမှာပဲ။ဒီဝဲပြီးတော့နတ်စွာဘုရားကဘောဓိမာနိုင်ကနေပြီးတော့ဘုရားကွင့်ရဌာနပေါ်တယ်ဘုရားကြီးကဆွဲရကနေပြီးဗာရာဏစီမိဂရာဝင်ရောက်ကိုဘုံကြောင်းကျောက်ပြီးတော့ကြွရတယ်။လာမှလည်းပဲခူပကကြီးဆိုတဲ့တေကရုံကြီးနဲ့လက်တွေ့ဝေအကြောင်းလေးရရှိတာနဲ့ဘုညာကျောက်ပြီးတော့ကြွရတယ်။မေဇွဲကြီးရဲ့နေတဲ့နေရာဌာနရောက်သွားတဲ့အခါမေဇွဲကြီးတွေကသောသောကတွေကသူတို့ဂရိကဝေါ်လှုပ်ထားကြ။သင်္ဂောရမလာပြီတဲ့။ဒုဆရာကြီးလာပြီ။သူကဗဒနာဝိဒန္တပဲတဲ့ကံထမ်းကထွက်နေတယ်တရားလုံးကထွက်။ဒုက္ခရစီရချင်းကျင်တော့ကစားတော့တွေချိုးကြံပြီးတော့ကျင်းမစားမတော့ခွင့်နဲ့ကျင်းနေကြတာနောက်ကိုမြတ်စွာဘုရားကမြတ်စွာဘုရားလောင်းတော့ကအာနာပါနနဲ့ဇန်လန်းကိုအာထုတ်ဖို့ရကြံစီတဲ့အခါမှာမစားမတော့ခွင့်နဲ့အာမရှိဘဲနဲ့တော့ဒီဇန်လန်းအာမထုတ်နိုင်ဘူးစားတော့မှစားအားရနဲ့စားတော့လို့အရင်ကြည့်တဲ့အခါကျမှဒီတရားအာထုတ်လို့ရမယ်လို့ဆိုတာသင်ရင်မိတဲ့အတွက်ကြောင့်စားအားရပြန်ပြီးတော့စားအဲ့ဒီဟာကိုသူကမနာထွက်တယ်လို့ထင်တဲ့တော့ဟုတ်ကဲ့တုန်းကဒီကိုယ်ပင်မဟောကျင့်တဲ့အကျင့်မျိုးတွေမစားမတော့ခွင့်နဲ့ကျင့်တဲ့အကျင့်အဝေါ်မောခွင့်နဲ့ကျင့်တဲ့အကျင့်မိခင်တဲ့အကျင့်ရေစိမ့်တဲ့အကျင့်စသည်ဖြင့်အဲ့ဒီလိုအကျင့်တွေဟာကိုအကျင့်ကောင်းနေမှာဒါတွေလုပ်နေလို့ရှိရင်သူတို့ကပဓာဏတွေပဲတရားထုတ်နေတာပဲနော်တရားထုတ်အဲ့ဒီလောကနေပြီးမလုပ်ခွင့်နားရလို့ရှိရင်ဒီပုဂ္ဂိုလ်တော့ပဓာဏဝိပါဒကမ္မထွက်ပြီးသူကလို့ယူတာကိုအဲ့ဒါအရှင်ဂေါသမဟာတဲ့အဲစားတော့ချိုးချမ်းနေခြင်းနဲ့ဒုက္ခစီရခြင်းကသူထွက်နေတာတဲ့ပဓာဏဝိပါဒပဲတဲ့ကမ္မထွက်ဒါလူတွေကြီးတို့ဆိုတာပေါ့လေကွာ။ဘုရားလာညာလူတွေတို့ကလည်းပြောတယ်လို့ပဲကမ္မထာလူတွေကြီးကဆိုတယ်။အဲဒီစီလေးပါပေါ်မြအောင်ဘုန်းကြီးအောင်လို့သူလုပ်နေတယ်။ဒါတော့သူခီးဦးမကြိုကြစုံနဲ့။ခီးဦးကြိုလိုက်တဲ့ဘုံမရှိဘူးပေါ့လေဆိုတော့။သူတို့ကပို့ပြီးတော့မမြဘူးလို့ဆိုလို့တဲ့သူကဒီလိုလိုပဲဓာတ်နုပဲအောက်မင်းနေတာပဲ။အစားတော့ကလည်းသူရိုးသေးသေးသူ့ပဲသိကနေတာပါ။အဲအစားမတော့ဘဲနဲ့ကျင့်နေတော့ကတော့ခဏိပဲ။တရားသူရာနုနုနဲ့သင်္ခါရာနုနုနဲ့တခါတဲ့ဒီအရေးကြီးကြီးနဲ့ပြောရိုးသေးသေးစိတ်ကနေကြတယ်။အဲဒီစာအာရသားတွေကစားတယ်သူကစိတ်ပြည့်ပြီးတော့သွားကြတာမရှိတော့ပါဘူးဆိုပြီးတော့ခရယံတို့ပြီးဦးမကျိုးဆိုတဲ့အင်္ဂရိကဝေါ်လုံးကြ။ဒါရင်မြတ်စွာဘုရားကြီးတကူတော်ရာအဖြစ်
အနိဗ္ဗာန်ရောက်တဲ့ခါကျတော့ဘယ်သူမှဂရိကဝေသတိမရနိုင်တော့ဘူး။သတိတကလာခီယူကြိုကြတာဟုတ်။ငါယူတဲ့ပုဂ္ဂိုလ်နဲ့လည်းယူတဲ့ပုဂ္ဂိုလ်နဲ့အဲဒါနဲ့နေရာဝင်ပြီးတော့ချစ်သေးရေးချစ်သေးရေးဖလာတဲ့ပုဂ္ဂိုလ်နဲ့ချစ်သေးဘုရားခုံပြီးသားတဲ့ပုဂ္ဂိုလ်နဲ့နေရာခင်းတဲ့ပုဂ္ဂိုလ်နဲ့တရားအကုန်လုံးမိရာကြည့်အောင်ကိုယ်ကငါးဦးလုံးတခါလဲဝေကျုံးမယ်ကျူးကြ။ဒါပေမဲ့လို့နေရာမှာအသင့်ထိုင်ပြီးတဲ့ခါကာလကျတော့အဲသောဗျာဘုရားဟောဖို့ရငါအမတန်အဓိကတာနဲ့ပြီးချင်းကင်းတဲ့တရားအမြိုက်တရားကိုပြီးလာပြီငါတရားဟောမယ်မင်းတို့နာကြဒီတရားကိုငါဟောတဲ့တိုင်းလိုက်နာပြီးချင်းလို့ရှင်မကြခင်အတွင်းမဲ့အမြင့်အများဆုံးဖြစ်တဲ့ဉာဏ်ပြုရခြင်းအကျိုးရည်ရွယ်ချက်အကျိုးပန်းတိုင်ပေါ့မြင့်အများဆုံးဖြစ်တဲ့အခါတခုတရားမြတ်မောကိုယ်တိုင်ဒိဋ္ဌတွေ့ပြီးသင်တို့နေရမယ်ကိုယ်တိုင်တွေ့ရမှာအဲတရားဟောမယ်လို့ဆရာကတရားနာဝယ်တဲ့တွင်းတဲ့ကသူတို့ကစံွက်ကြတယ်ရှင်ဘောဓမာဘုရားကဒုက္ခစီအချင်းခဲခဲရင်ရင်ချင်းလာတော့မှဘာမှတရားထူမရခဲ့ပါပဲနဲ့အခုအသာတော့ဒီစားရင်စပြီးတော့ပေါ်ပေါ်ရောဒီမှာဗောဓိကမထမ်းထွက်လာမှတရားရတယ်လို့ဆိုတာရုပ်တိမရှိဘူးမဟုတ်နိုင်ဘူးဆိုပြီးတော့စံွက်ကြတယ်အရာသုံးကြီးတယ်နဲ့ပြောမရတော့မှနောက်ဆုံးသတိပေးရတယ်ကျွဲကြီးရဟန်းတို့တဲ့ကျွန်တော်စဉ်းစားကြည့်ကြတဲ့ကျွန်တော်နဲ့ငါနဲ့အခုမှတွေ့ကြတာမဟုတ်တဲ့ဒီရံသာနေလည်းမဟုတ်ဘူးကြီးကဒါကတူဦးကြောင့်တူဦးသိနေကြတာပဲ၆နှစ်ပါလာတဲ့ဒုက္ခရစီရကျွန်တော်အချင်းချင်းတွေကလာပြီးဝေကျုံးနေပြုနေကြပြန်စဉ်းစားကြည့်တော့တဲ့ဟိုတုန်းကငါဒီစကားမျိုးကလည်းခါပြောဘူးတယ်လို့ပြောတော့မှသူသတိရတာဆိုတော့ငါထားမှပြောရအောင်ဟုတ်ရင်ပြောမှာဟိုကမဟုတ်သေးလို့မပြောသူပြောတာဟုတ်လို့ပြောတယ်အကယ်၍ဒါမဟုတ်ခဲနဲ့ကြုံတယ်ဘုရုံးကပြောကြသိကောင်းတာပေါ့ကွာအခုကဟုတ်လို့ပြောတာပဲဘုရုံးကဘာမှမပြောဘူးကွာသူတို့သတိရတာဒီတော့မှသူလက်ခံကြအဲဒီမှာဒီဓမ္မစကြာတရားဟောရတယ်တရားနာတာဘုရုံးကလက်ဆော့ဖျက်ကိုတော်တယ်တော့မှတရားနာပရိသတ်များနှစ်ချော့ပြီးဟောရတယ်အခုတော်ကြီးဟာလည်းတရားနာတွေသူ့အတူလာကြမနေဘူးကွာဆက်ပြီးတော်ကြီးကဘုရုံးကတော့တရားနာတဲ့ပုဂ္ဂိုလ်ကလည်း၅ဦးရှိတယ်ဟောတာမသိခင်ကဒီ၅ဦးပုံမှာတဲ့လက်ဆော့ဖျက်အတော်ကိုတိုက်တွန်းပြီးဟောတာငါဘူးတရားဟောတာတဲမလို့ဥပါရတဲ့တရားဆိုရင်တော့ဒုတိယဟုတ်တယ်နည်းခက်ခက်ခက်ပဲတရားသာဥဒ္ဓုဆိုလို့ချင်းဘယ်မဲ့ပုဂ္ဂိုလ်ကြားတယ်သူမင်းညာကြည့်တယ်တရားထက်ကဘာဖြစ်ဖို့ဘုသူ့လိုဘာလို့ညာလို့ပဲဒီလိုဟာရင်းကတက်ကုန်ကြတာဘုသူကနေချင်းညာချင်းတခါတည်း9000 1000 ကျော်ကုန်လို့ဆက်ဆူတာဘုရားတရားသာဥဒ္ဓုဆိုလို့ချင်းအောင်မယ်သာဥဒ္ဓုလောကတနည်းနည်းလေကိုညီမကုန်လို့ဆက်မကုန်နိုင်ဘူးမကုန်နိုင်ဘူးဒီသာဥဒ္ဓုကတဲပကြိုက်ကြဘူးခဏချင်းနဲ့ကြိုက်ချင်းတမျိုးစီဖြစ်အဲဒါအဲ့ဒါတိုက်တွန်းပြီးတော့မှဒီဒီဆက်ကင်ငါ့ဘုရားဆရာဘုရားရာဟုစပြီးတော့ဟောရပါတယ်ရာဟုစသာသနာအမှားလုံးစပြီးပြုစုဒီဓမ္မလည်းစဒီလိုပါပဲခက်ခက်ကြည့်တယ်ပါပဲဘုရားတောင်မှခဲ့နေတဲ့ပုဂ္ဂိုလ်တွေခက်မှာပေါ့ခက်ရမှာပေါ့လို့စဒီတော့နတ်ဆရာဘုရားစပြီးတော့ဒီလိုဟောတယ်ဒါလေးလည်းဘုရားဟောတာလေးလည်းအာရုံပြုအောင်လို့ဘုရားပါဠိလေးရွတ်ပြတာနောက်မှစာရစာရီကြောက်ဟောရဒွေမေဘိက္ခွေအန္တာပပစီဒေနနတ်သေးဝိတာကကတမေတွေရောစယံကာမေတုကမဒုက္ခလိကံယောကောဤနောကမောဘောထုဇဏီကောအနာရိယောအနတ္ထတံဟိတောရောစယံအတ္တိလမ္မာနုယောကောဒုက္ခောအနာရိယောအနတ္ထတံဟိတောသိခွေဟံတို့တွေနဘာကုံသောဤမေအန္တာဤအဖို့တရားအယုတ်တရားအစွန်းတရားတို့ကိုပါပစီဒေနာရှင်အားဖြင့်သောပုဂ္ဂိုလ်သည်ပါပစီဒေနာကာမဂုဏ်ကိုပဲခွာ၍ကိလေသာညစ်ကြေးကိုနှင်ထုတ်သည်ဖြင့်ပါပစီတာကိုခေါ်ရသောရှင်အားဖြင့်သောပုဂ္ဂိုလ်သည်နာသေးဝိတာကမမိဝဲမဲ့သုံးဆောင်အကုန်အဲဒီနေ့အကျေပြောပြီးသားကဘုရားရှင်ရှင်လေးကောင်းသိရင်လေပါပစီတာရှင်ရန်ဆိုတာမိမိတဏ္ဍာန်ကကိလေသာညစ်ကြေးတွေကင်းအောင်အားထုတ်နေတဲ့ပုဂ္ဂိုလ်တဲ့ရဲ့ဟာအမိခံတဲ့ပုဂ္ဂိုလ်တွေဟာဒီကုံနဲ့ဂုံနဲ့ဂုံကြီးကြရမှာပမာဒရာကတော့ရှင်ယဟန်ဆိုတာဟာနာမည်ပဲဖြစ်နေပါတဲ့သူအဓိပ္ပာယ်ရှင်းဆိုတာပါလေယဟန်ဆိုတာပါလေဒါမှပြန်အဓိပ္ပာယ်ဘာလို့ရှင်းဆိုတာဟာအသက်ရှင်နေလို့ရှင်းခေါ်သလားဘာသာပြန်တိုက်ရင်ဘာမှသိပြီးတော့အဓိပ္ပာယ်မရှင်းကြဘူးဆိုတော့လေအရှင်ကလာကုန်တော့ပေါ်တယ်အဲလူတွေကအယုတ်သေးကြည့်ပြီးခေါ်လို့အရှင်ကနေပြီးရှင်းဖြစ်ပုံတော့ပေါ်တယ်လို့လားဒါတွေးရတာပေါ်တယ်ဒီကြားလဆာနဲ့ပြင်ရတဲ့ရှိတာမဟုတ်တာ။ညာဆိုတာကလည်းပဲအရဟန္တာပုဂ္ဂိုလ်တော်လာပုံတော့ပေါ်တယ်ပါဠိက။အရဟန္တာကနေဒီအထုလိုက်ရင်ရဟန္တာဖြစ်တော့။ရဟန္တာကတကိုထုတ်လိုက်လို့ရှိရင်ယဟန်ဖြစ်တော့တာပဲလို့ဆိုတာ။ဒါနဲ့တူရဲ့လို့
ရှင်အရဟံတို့ပါလို့ဆိုကြည့်ရကြည့်အဲ့ဒါတွေလည်းအရဟံသားကအရဟံပုဂ္ဂလာလာတာအဲ့ဒီကလာဝင်ပေါ့ဒါနဲ့လည်းဗမာစကားလေးပြန်တော့မပေါ့အခုပါပဲသီတာရှင်ဟဆိုတာကသူဘောအရတရာအလိုအားဖြင့်ကမိမိသဏ္ဍာန်ကကိလေသာညစ်ကြေးတွေကိုနှင်ထုတ်နေတယ်ကိလေသာညစ်ကြေးစင်ကြယ်အောင်လို့အားထုတ်နေတဲ့ပုဂ္ဂိုလ်တဲ့ဒီလိုလေးပဲရှိပါတယ်နေတော့ကလူဘောကြောင့်ဖြစ်ကနေပြီးလူဘောကိုသွန်သွန်ပြီးတော့ခိုင်းသွန်သောဝတ်ဒီဝတ်ပြီးတကားလားယသိလက်ပိလာရှင်တို့သာမဏေရှင်သာမဏေအဲယဟန်တို့ပြည့်တဲ့ပုဂ္ဂိုလ်တွေဟာပေါ့လေအဲဒီပုဂ္ဂိုလ်တွေဟာအခုဘုရားသင်ခြင်းမရတယ်လိုပါတယ်လို့နောက်သာသဗ္ဗေသီတသင်ဟန်ဆိုတဲ့ဝဟာရနဲ့ငါဒုက္ခနဲ့ကိုက်မှကိုက်ရလားမကိုက်ဘူးလားစဉ်းစားကြပါဒါတော့လေစဉ်းစားရင်ကောင်းတယ်မစဉ်းစားရင်မကောင်းဘူးမတိုက်ရင်ပြန်မမဘောဆိုတာမတိုက်ရပြန်မှာမတိုက်ရပြန်ရမယ်ဆိုတာကိုယ့်ဟာနဲ့ကိုယ်အမိနဲ့ကိုယ့်ဟာနဲ့ကိုယ်မတိုက်လို့ရှိရင်ပြန်ရမှာပြင်မဖြစ်တဲ့ဥစ္စာတော့လည်းမတတ်နိုင်ဘူးကိုယ့်ဟာလည်းပြင်ဖြစ်တဲ့ဥစ္စာတွေအဲပြင်မဖြစ်တဲ့ဥစ္စာတွေရှိတယ်လူနာမယ်တွေချုပ်ငယ်ငယ်တုန်းကမိဘတွေသာသမီနာမယ်ပေးတာအဲစိတ်ဓာတ်နဲ့နာမယ်လေးပေးတာအဲမောင်ကူတို့ဘာတို့ပေးတာမောင်ကူတို့မကူတို့ဆိုပေးတာနောက်ကြီးတဲ့အခါကျအရက်ကရှင်းနေတော့ဖက်တာလည်းလို့သာမပူဘဲနဲ့တင်အသေးကြီးတင်ပြင်လို့တော့ဘုရားဥသာတော့ဒါကခက်တယ်ငွေငယ်ကနေပြီးတကားကမောင်ကြီးတို့မဆူတို့ပေးထားရမယ်လို့သူအသေးသားလိုက်တယ်ကြီးတော့မဲကျင်လည်းမဲနေမှာပေါ့အဲ့ဒါပြင်လို့မရဘူးသူကခက်တယ်တချို့တော့ကနာမည်ပူတယ်လည်းလောက်ပြီးတော့ကလေးငငယ်တကားဆွေးမဟဲ့ပါဟဲ့ခေါ်တာအဲ့ဒါကတော့မမြင်မကြောက်အဲ့ဒါတော့တော်ဟာမကြောက်အဲ့ဒါလူကြီးတွေကမဲတယ်သာသမီတွေမဲနာမည်ပင်မဟုတ်ကြုတ်တယ်ပေးတာမကောင်းဘူးအဲ့ဒါကြီးတော့သူကနာခက်တယ်သူကဒီနာမည်နဲ့ကိုခွာကြတယ်ကိုယ်နာမည်ကိုဟာကိုလည်းနေရမကြအဲ့ဒီနာမည်ရှိတဲ့ပုဂ္ဂိုလ်နဲ့ပေါင်းသက်ဆက်ဆံတဲ့ပုဂ္ဂိုလ်နဲ့တောင်းတစ်ခါလေးလေးဖြစ်ဟင်းဟဲ့တို့ရတယ်ရှိတယ်အဲ့ဒီနာမည်ကမယ်နာမည်အရေးကြီးတယ်လို့ဒီပါပဲစည်းတာရှင်ရန်ဆိုတဲ့ကိလေသာကိုပါပြည့်စင်ကြအောင်လုပ်တယ်ဆိုတာကတော့ပြုရှင်လို့ရပါတယ်ပြုရှင်ရင်လည်းပြုရှင်လို့ရပါတယ်သုတ်တာမညီသေးဘူးဆိုညီအောင်လုပ်လိုက်ပေါ့သူကလွယ်လွယ်လေးပဲဘာမှမပြောဘူးကွာအဲကိလေသာကြီးရောက်ဒီလာတဲ့ငါတို့သူသိနေမလားဆောက်ချက်ကလားမဆောက်ချက်ဘူးလားအဲတမာရီညာလုပ်တယ်ငါခွင့်ရရတဲ့တန်းနဲ့တန်းနဲ့အာထုတ်ကလားမထုတ်ဘူးလားအဲဒီသေးလိုက်လို့ရှိရင်ပေါ်လာပါတယ်အဲအာထုတ်နိုင်အာထုတ်ဖို့ပဲအာထုတ်ရမယ်တဲ့ကိလေသာညစ်ခင်အောင်အဲဒါကိလေသာညစ်ခင်အောင်အာထုတ်နေတဲ့ရှင်ဟာကိလေသာညစ်ခင်မဖြစ်တဲ့တရားဆိုတာကိုအာထုတ်ရဖြစ်စေတတ်တဲ့ဥစ္စာကိုမလုပ်ရဘူးဒါကဖြစ်စေတတ်တဲ့ဥစ္စာကကိုကအဖို့တရားနှစ်ပါးအယုတ်တရားနှစ်ပါးအသွန်တရားနှစ်ပါးဒီတရားတွေကကိလေသာဖြစ်စေတတ်တယ်တဲ့ဒါကြောင့်ဒါတွေမမီဝဲရဘူးဆိုရင်လည်းဆိုပါဗျာဒီတရားနှစ်ပါးကိုဟောတယ်ဒီတရားနှစ်ပါးလည်းတခြားကြောင့်မဟုတ်ဘူးဉာဇောကိရေပဲစောင့်ပြီးတော့ဟောတယ်လို့ပြောမှာပဲဉာဇောကိရေကသူတို့ကမစားမတော့ခိုင်းနဲ့ကိုပင်မကိုဆင်းရအောင်ကျင့်နေတာသူတို့ကောင်းတယ်လို့ဆင်းနေတာကိုဒါကအဲ့ဒီဥစ္စာလည်းတစ်ခုကပါတယ်ပြီးတော့နောက်တစ်ခုကလောကမှာကာမဂုဏ်အယုန်နေတဲ့ကိုယ်ကိုချမ်းသာအောင်လို့ပြုမြင်ပေးလို့ရှိရင်ဒါအကောင်းဆုံးပဲလို့ထင်နေကြတာတွေဒါတွေကတော့များတယ်ဒါလူများစုပေါ်တယ်ဒါကတော့အရာတိုင်းနိုင်ငံတိုင်းနေတိုင်းဒီဥစ္စာကတော့ဒီလိုပဲထင်ရတဲ့ကောင်းမှုအားလုံးနဲ့ညာနာကြတယ်လေကောင်းတယ်လေဒါတွေပြည့်စုံလို့ရှိရင်ချမ်းသာတာပဲဆိုပြီးတော့အဲ့ဒါလေးပဲယူဆအားထုတ်နေကြသူအားဖြင့်နောင်တမရပွားရလို့မရှိဘူးလို့ယူတဲ့ပုဂ္ဂိုလ်တွေကသာပြီးတော့ဒါဒီကောင်းကိုချမ်းသာအကောင်းဆုံးလို့သာထင်တယ်လို့အဲ့ဒါတွေကအကောင်းဆုံးအောင်ပဲအဲ့ဒါကာမောအာယုန်ဆန္ဒတွေကိုခံစားတဲ့ကာမဒုက္ခလိကနိယောကလမ်းဒါလည်းအသွန်တရားပို့တရားတစ်ပါးပဲပြီးတော့အတ္တကိလေသာခေါ်တဲ့ဒုပင်မဆင်းအောင်လို့နှိမ့်ဆက်ပြီးတကားလာကျင့်တယ်လမ်းဒါလည်းပဲယုတ်တရားသွန်တရားတစ်ခုပဲဒါနှစ်ခုကိုကိလေသာညင်အောင်ကျင့်တဲ့ပုဂ္ဂိုလ်ကိလေသာမဖြစ်ခြင်းတဲ့ပုဂ္ဂိုလ်ဒီဟာနှစ်ခုကိုပယ်ရမယ်တဲ့ဒါနှစ်ခုကိုမပယ်ရင်ကိလေသာမငြိမ်းဘူးလို့ဆိုလိုတယ်ကွာပဒမေတွေ့ဒွေနပါတော်ဖို့တော်ဟူသည်ဝါနပါတော်သုံးတရားယုံတရားတော်ဟူသည်ကတမေဘေဒရဏိမူကသာမဒုက္ခလိကဏိယောသောသာမဒုက္ခလိကဏိယောဝတ္ထုအာယံကာမဂုဏ်တို့၌ကိလေသာကာမချမ်းသာကိုအာထုခြင်းသုံးဆောင်သူဝဲခြင်းသွားသောရောစာယံအန္တအခြင်းအဖို့တရားအယုတ်တရားသုံးတရားသည်လိဒီနောယုံညာကာမောရာဇရာကားတို့အလေးလာတာဖြစ်၏ဗောဓဇဏီကပုထုဇဉ်လူများစုတို့၏ဥစ္စာဖြစ်၏အနာရိယော
မသိကျမမြင်မြတ်ဘွာအရိယပုဂ္ဂိုလ်ရဲ့ဥစ္စာမဟုတ်နတ်ရတန်ဤတော်သတ္တဝါတို့လိုလားအတော်အကျိုးစီးပွားနဲ့မဆက်ဆိုင်ဘာလို့အယုံနေလဲ၃၀ခါလာနေလားသူလည်းပဲပို့တရားတပါးပဲအစဉ်အယုံအနာအယုံရတာအယုံတွေ့သည့်အယုံအခုသာဘုံနာတတဝါတွေကြိုက်တတ်တဲ့ဟာတွေပါပဲအကုန်လုံးဇာ၅ခုကအကုန်လုံးအကြိုက်ကြီးတဲ့ပဲအကုန်လုံးအဲဒီကြိုက်ဆက်ကောင်းတဲ့ဥစ္စာတွေအဲဒီကံဘုံအာယုံဝိတုအာယုံကံဘုံ၅ပါးတွေကိုကိလေသာကာမချမ်းသာသုံးဆောင်နေတာကိလေသာကာမချမ်းသာနဲ့တွဲစားပြီးတော့ဒါလေးအာယုံယူပြီးတော့ကြည့်ပြီးတော့သဘောကျနားထောင်ပြီးသဘောကျအနားနားယူပြီးသဘောကျရတာစားတော့ပြီးသဘောကျတွေ့ထိတွေ့ထိပြီးသဘောကျစိတ်ကူးနဲ့စဉ်းစားကြစီပြီးတော့လည်းဒီလိုလဲသဘောကျနေတာအဲဒီတော့သာမအယုံနဲ့တရုံးလုံးနဲ့ပျော်ပြီးတော့နေရတဲ့အလို့အဲ့ဒါဟာလောကနေရာတော့ကောင်းနေတာပါပဲလေ။ကောင်းနေလို့ပဲဆိုရမှာပဲကောင်းလို့ပဲများကြိုက်တယ်။ဒါပဲမဲ့လို့အဲ့ဒါဟာရှင်တော်ယုံညံ့တယ်တဲ့။ဒီကယုံညံ့တဲ့ကြောင့်လည်းပြောနေနော်။ယုံညံ့တယ်ယုံညံ့တယ်ကြားပဲ။အဲကာမောရွာသူရွာသားမျိုးစုမျိုးသားတွေရှင်ရမောက်တဲ့ပုဂ္ဂိုလ်တွေအလုံးပဲရှင်ရပုဂ္ဂိုလ်တွေအလုံးမဟုတ်ဘူး။ဘောဓဇဏီဘောပုထုဇဉ်လူများစုတွေနဲ့ဆိုင်နေ။အရိယာသင်္ကြန်မြင်ရတဲ့ပုံစံတွေနဲ့မဆိုင်ဘူးတဲ့ဒီလောကမသင်္ကြန်တဲ့အလုပ်မမြင်ရတဲ့အလုပ်အဲ့ဒါမိမိကလည်းဖြစ်ရတဲ့ဦးဇင်းနိုင်အစကြီးတော့သံဃာကိုဆင်းရဲတယ်မှလွံ့မြောက်တဲ့အကျိုးအဲ့ဒီအကျိုးကိုလည်းပဲမရသင့်နိုင်ဘူးတဲ့ဒီကမ္မအယုံနဲ့တွဲနေတဲ့ကာလပတ်လုံးမင်းကြီးနဲ့မှသံဃာကိုဆင်းရဲမလွံ့မြောက်နိုင်ဘူးဦးဇင်းနိုင်ပြည့်ချင်းနဲ့မကင်းနိုင်ဘူးအာတကိလေသာနုယောကမိမိကိုယ်ကိုပင်မအောင်အားထုတ်ခြင်းကိုဆိုရတော့ရောစာရန်အံတော်ခြင်းအဖို့တရားအယုတ်တရားသွန်တရားသိနေဒုက္ခဆင်းရဲဆင်းရဲကြောင့်တရားတွေဒီအဲကိုယ်ပင်မအောင်လို့တဲ့လို့ကာမဂုဏ်အယုန်တွေမသုံးဆောင်ပဲနဲ့သုံးဆောင်နေတဲ့ကာမဂုဏ်အယုန်တွေလည်းမသုံးဆောင်တော့အဖို့ကိုသိနေတဲ့မဟုတ်ဘူးအရာနေရာကောင်းကောင်းနဲ့အိပ်သိနေတဲ့မအိပ်ဘူးဒီနဲ့အကြောင်းနဲ့နေသိနေတဲ့မနေဘူးအဲဒီလိုသုံးနဲ့သုံးလိုက်တဲ့ဟာတွေကိုမသုံးဆောင်ပဲနဲ့ကိုယ်ပင်မအောင်လို့မကောင်းတဲ့နေရာမှာအဲ့မကောင်းတဲ့နေရာမှာနေအစာကိုမစားဘဲနဲ့နေနေစားတိုင်းလည်းမကောင်းတာတွေကိုစားအဲ့တော့ဥရုအာရင်တပ်ပါရဖြစ်တဲ့ဥရုမမြည်ဝဲဘဲနဲ့ခြေတဲ့ခါကာလရေစိမ့်ကောင်းတဲ့ဘာလဲအနှံချတဲ့ခါရေစိမ့်ခြူတဲ့ခါကာလနေလမ်းမိခင်ဒီလိုချင်းနေကျင်းတာပဲမေတ္တာအရိယဘုရားရှင်ပြုမြင်ပြောင်းလဲနေရမယ့်ဥစ္စာဒီလိုမဟုတ်ဘူးဥစ္စာဒူးမယ်လို့ကိုယ်ထားကိုယ်တဲ့အတိုင်းပဲထောင်းတာထောင်းတဲ့အတိုင်းပဲဒီမတရားရတဲ့ကျိုးလက်ကြည့်တာနဲ့စနေပေါ်တယ်လို့မျိုးမျိုးကြည့်ရတာပေါ့အဲဒီလိုပါဗျာအတ္တကိလေသာနဲ့ယောဂါတွေတဲ့ဒါဆင်းရဲဖို့ရပါမယ်ဆင်းရဲတတ်တယ်ပဲလို့ဆိုလိုတယ်နော်ဘုရားဘာသာတရားအရာတရားထုတ်တယ်နည်းနည်းဒုက္ခလေးနဲ့ဖြစ်ဘူးလည်းမေးကြည့်ရတယ်ဒါလည်းနည်းနည်းတော့ဖြစ်သေးတာပါဖြစ်တယ်တော့ဖြစ်သေးတာမဖြစ်ဘူးတော့မဆွနိုင်ဘူးဒါလည်းလည်းဒီဟာကအမြတ်ရှိတယ်အမြတ်ရှိဘုရားသီလဆောက်တရားလည်းဆိုရင်အဲဒီသီလကကုသိုလ်စေတနာတွေရှိတယ်အခုဆိုတော့အာလူတွေမှာဒီသတင်းလေးတွေမှာ7ပါးသီလဆောက်တည်ကြတယ်7ပါးသီလဆောက်တည်ကြတော့9ပါးသီလဆိုတာကတော့ဆောင်းသိနေကြမလို့လွယ်တယ်ထားပါတော့သူကတော့ဒါဘုရားအောင်နေဖို့မှလွယ်တယ်လို့ဆိုရမှာပဲမဆောင်းနေတဲ့ပုဂ္ဂိုလ်တွေကမလွယ်ဘူးဆောင်းနေတဲ့ပုဂ္ဂိုလ်တွေမှလွယ်တယ်လို့ဆိုရတာ9ပါးသီလ7ပါးသီလဆောက်တည်တဲ့ခါကာလကြတော့အထူးအားဖြင့်တော့ဝိကာလဘောဇနာနေမုန်းလိုက်တဲ့ခါကာလကြတယ်မသားရတော့ဘူးမင်းရဲ့အာရုံတက်ဒီကနေပြီးမွန်တဲ့အချိန်အောင်စားနိုင်တယ်လို့ပြော။အဲနေ့လယ်ပိုင်းညနေပိုင်းညပိုင်းစားနိုင်စားရတယ်မစားရဘူး။မစားရတော့စားနေကြပုဂ္ဂိုလ်ကညနေပိုင်းစားနေကြပုဂ္ဂိုလ်များညနေပိုင်းကောင်းကောင်းလေးချက်စားရတယ်။ညနေပိုင်းစားနေကြပုဂ္ဂိုလ်တွေကသူမစားဘူးလို့မဆိုနိုင်ဘူး။ခါလိုက်မယ်။ငငယ်ရွယ်ပုဂ္ဂိုလ်ကိုပို့စားရတယ်လို့။ဒါတော့ဝိသနာဘောဇနာဝေရမဏိသိက္ခာပဒသမာရိယာမိသောက်တည်ထားတော့သူ့နည်းနဲ့တော့ဆင်းရဲမှာ။သတ်ကြတဲ့ဒီကဘုရားမြတ်တို့ပေးပြီးတော့နေရတာပေါ့နော်ပေးပြီးတော့နေရတာနည်းနည်းတော့ရှင်းရမှာပြတော့ဒါလည်းပဲရှင်းရတယ်လို့မဟုတ်လားလို့မေးကြည့်ရှင်းဟုတ်တာပဲရှင်းရတာတော့ရှင်းရတာကျေသူကလည်းသူအများကြီးတယ်လို့ပြောတာသူကတော့ဘာလို့လဲဆိုပြီးဒီဟာကိုစာရင်းပြင်းကြောက်ဟောက်ဒီစဉ်ခါကာလကလည်းပဲသမာရဏစေတနာတွေဖြစ်တယ်အဲရဟန္တာပုဂ္ဂိုလ်တွေရဲ့ကိလေသာကင်းသွားတဲ့ရဟန္တာအရှင်မြတ်တွေမြင်မွန်လွဲညစာနေစာတွေကိုမစားမတော့ခဲနဲ့ကျင့်သုံးနေကြတယ်လို့ဆိုတာတပ္ပလုံးနဲ့ဒီနေ့တည်းရဲ့တရားမဟုတ်ဘူးတပ္ပလုံးရဟန္တာပုဂ္ဂိုလ်တွေကျင့်ပြီးနေကြအဲဒီရဟန္တာအရှင်မြတ်တွေကျင့်နေတဲ့အကျင့်ကို
ngaruh itu lagi biru cina lah. Jangan cina deh, negara cina biru ni deh cina tu jenis dia kiri cina deh. Ya kau ni cina. Asahaya sahaja, asahaya cami ada dukari cina. Asahaya ni sahaja galat tak nak huru cina. Asahaya ni sahaja bayar huru cina. Eri kiri dari dukari. Negara ni dia bukan dari ni nak. Anak bukan ni. โอ้ยยานอะไรยานอยู่ในโลกนี้เนี่ยเดี๋ยวจะวิการาโพธนาราตัวอันนี้เราชอบที่นี่อะไรเนี่ยยานามหูเทวะก็ทำให้เราดีกว่าเราชอบที่นี่เนี่ยยานอะไรตัวชั่วจานี่มาเลยดูสิบ้ามาเลยติดยานบ้ามาเลยว่าโอ้ยแกเรื่องนี้ตัวเสียละวิการาโพธนาราตัวเราดีกว่าเราชอบที่นี่คือคนนี้เราดูเขาเลยไอ้คนไม่เนี่ยจะที่เนี่ยทำมาเลยส่งงานได้ตัวเลย ยานี่ยามาบินยาเคลื่อนจึงกูรู้เรื่องยานี่เลยสมานิจวัยยามสันนะยานี่เป็นจวัยมาดูซะจวัยเลยที่อะไรแต่ตรงนั้นซาร์ดที่เขาไม่ชี้กันว่าจวัยนะโอ้ไม่รู้แต่ยี่จ้าของกูจวัยเนี่ยเขาเนี่ยถ้าจะอะไรแต่ตรงนั้นยานอะไรก็อะไรด้วยเจ้าเลยถ้าจะอะไรก็อะไรก็อะไรด้วยเขาว่าน้องมันยานเขาน้องมันยานเดาอาเซียนอะไรเอกาปฏิการถ้าซาร์ดถ้าซาร์ดเป็นที่มาเป็นที่ซาร์ดเลยตัวเลยมันเนี่ยไอ้เมื่อไหร่เนี่ยมันเนี่ยเรื่องอะไร เอกาบาลีก็ซาซาดิชินโนตาเลยต้องเนี่ยเรื่องจ้ะมีอะไรที่ทำอะไรเลยพ่อก็ทำอะไรเลยสารมุติชินมันที่แบบบูเลยที่ทำอะไรท่านอะไรที่รอดเลยเจ้าบริบาลอะไรอีเลยเรื่องนั้นต้องเนี่ยไปยังไงได้ที่ได้ที่ได้ยังโดนได้เลยเว้ยมันเลยมีมันเลยเด็กขากระลาจะสามาตาเว้ยเนี่ยถึงตรงนั้นเนี่ยดีที่ขับรถมาเพื่อจีนยามเนี่ยเราจูเสวายาเลยสุดยอดนี่เป็นเนื้อสัตว์ที่เขาเดี๋ยวที่เขาจีนยามแล้ว นี่อะไรก็รู้แล้วดูว่าเนี่ยนะถ้าสารบัญญัติเนี่ยนี่นะทราบเนี่ยนี่มันนี่เป็นมาเมื่อไหร่ที่เป็นมาเชื่อที่เราดูเรื่องอะไรแบบนี้ไปตัวยงยงทราบอยู่นี่นี่เป็นมาต้องมุ่งเชื่อใจเลยตัวเราเป็นคนมาคุณลองดูเราดูเราไปเชื่อที่เราเนี่ยประมาณที่เราเต็มที่เราเนี่ยที่นี่ยังมาเชื่อเขาเป็นนี่เป็นมาต้องเชื่อใจนี่เป็นตัวยงยงทราบนี่อะไรนี่เป็นมาต้องเชื่อใจเราดูเรื่อง เนี่ยในเรื่องสงครามเราดูสิเนี่ยนี่มันในเรื่องนะที่เป็นตามนี้อาชีพนี้ตัวเราแต่ในเรื่องสัตว์ที่อาชีพนี้ดูว่ามันต้องกับบ่าวตัวสิเท่าไรที่เราตัวอยู่ดีว่าเช่นตัวพยาธิเขาอยู่ดีว่าพยาธิของเราอยู่ดีว่าบ้านเราต้องกับบ่าวที่เป็นตามนี้อาชีพเอานี่น่าจะรู้ว่าจะเช่นจะรู้ว่าอยู่ดีสิได้พอแล้วเนี่ยสัตว์ที่อาชีพเนี่ยสัตว์ที่อาเนี่ยสัตว์ที่อาเนี่ยมอกตามนี้อาชีพเนี่ยดูข่าวเราไม่เนี่ยมอก เนี่ยดูข่าวอะไรแบบนี้อย่างนี้สักทีอ่ะทำไมต้องมุ่งไปเนี่ยหัวใจเราบอกว่าเรื่องจริงจริงเนี่ยอะไรเนี่ยอะไรเนี่ยอย่างเงี้ยยังไม่เนี่ยแบบนี้ดีดีข่าวบอกว่าจะลาบอสนาดีข่าวจริงยังไม่ได้ดูมาสิเนี่ยเอาไม่มีเลยเนี่ยดีเนี่ยมาทราบเนี่ยรู้จริงนี่มันเนี่ยไม่เอาละเอาไม่มีแต่คุณมาเปลี่ยนสินใจดีหรอแต่ก็มาเลยดูข่าวดีดีแต่ถ้าเราได้เฮ้ยเนี่ยเนี่ยเนี่ยก็เนี่ยเนี่ยก็ทุ่งนาตัวละเปลี่ยนอันเดียร์เ
ကျွန်တော်ကအုတ်ချိုးလေးတွေပါဒီကလည်းသိနေကြအောင်ခူကလာလို့ဒါမှမဟုတ်နေအောင်နေတာမဟုတ်ဘူးဟိုနေတာမို့လားတခုတည်းညတွေပါဒီကပေါ်ဟိုနေတာဒီကလည်းပဲနှစ်ဆိုးလက်ပြီးတော့ကတော့မသွားပါဘူးကျွန်တော်ကသူကလူတွေပါနေတဲ့တပ်ပြီးရှင်းနေတာဒီကတော့ညသူကဒီမှာကျွန်တော်ကဒီမှာကျွန်တော်ကဒီဟာသူခုံးမှုတိုက်မှုတွေပဲအမှုတွေမပေါ်ငါကကာကွယ်ဖို့တူဖောက်ပေါ်ရဲ့လို့ကအခုလည်းကတော့ဘယ်တော့ညနေန
ွေးနေနေကြတာဒါတော့အကိုညာတွေကလူဆန်းတတ်ဖို့ဆိုတော့ဒီယူရနေတဲ့ပုံစံတွေကပဲရနိုင်တယ်လေ။ရနေတဲ့ဆိုတော့ကိုရှိတာကိုရနေတဲ့သူကြောင့်လည်းသူကလည်းသူအိုးစနေနေသွားဖမ်းမှမပြောဘူး။အခုရဟန်းကဆုံးကသွားရင်တပါးရဲဆိုတော့ဆန်းတာလွယ်လွယ်ပဲကိုပေါ်လာတယ်။သူကလွယ်လွယ်ရလား။ညာနေမှပြီးဆုံးကသွားဟောဆန်းတာဘယ်နဲ့မှမတတ်နိုင်ဘူး။အဲ့ဒါလည်းလည်းပြရပါလေ။နောက်ဒီနေ့ဒီနေ့ချိန်နဲ့ပုံလို့သွားတာဒါနဲ့ကြာတာလေတခါလေ။ဒီကလည်းသိရတယ်။ဘုံတော်လည်းရှင်းအဲ့ဒီကနွားပေါ်မှာတက်နေပြီလေတော့ကဒါကြတော့ကြောက်ကြည့်ကြောက်ကြောက်တခါကတော့သူကသင်္ကန်းသွားတော့အိမ်တည်းရောက်ဘယ်မှာတယောက်ကလည်းပဲသူကတော့စတော့ကြည့်လို့ကဘာလည်းမသိပါဘူးအုတ်ခက်စင်းလို့ဒီမဲ့ဆက်လာမှာသိဆက်စင်းလို့ဆက်ဆက်လာတော့ဒီကကတော့မိုးမောင်းရတယ်ကြာနေတော့ပြက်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 
ကျက်ပြလိုက်တော့ဆိုတော့ကံပြီးရတယ်မရှိသေးဘူးလို့ကြာ။ဒါကံပြီးရရှိတာမဟုတ်ဘူး။ကျက်ပြလိုက်မှမြင်ရတာပြ။ဘုရားကသူ့ကလာလို့ကံပြီးရရင်ပြန်ရှိနေဘူးလို့ပြော။ဘုရားပြတော့တဲကြတယ်ကံပြီးရရင်ကြောက်တော့။အဲ့ဒါကျက်ပြလိုက်တဲ့ခါကျတော့မှာခွန်ကြီးကိုတွေ့တာ။"အိုးကိုကြီးဆုံးလာကြတယ်။နည်းနည်းကြီးတွေ့။နည်းနည်းကြီးတွေကလေးမှလာတော့ပြောလို့ဆိုတော့လမ်းတော့တာပေါ့ဟာ။"အမလေးတစ်
ยาเมียก็ดีเลยล่ะเยอะแล้วเปล่าเยอะแล้วมาอเมียก็เจเจญาญีดิโซมมาญาญีดาดิตอกตามเลยไม่ใช่หรอกเนี่ยดิก็ดีดิก็ดีกว่าเนี่ยดิก็ดีกว่าเอ้อล่ะเปียซะดีอ่ะเพราะเนี่ยมันจะหาเลยเนี่ยดิตอกยาดิญาญีกว่าเนี่ยมันจะดิเรียกมาเนี่ยก็อเมียดีเลยล่ะเยอะดิเยอะเลยเยอะอ่ะเอ้ยอเมียก็จะได้ไปหาอยู่ใส่ชื่อมาก็จะไปเรียกดิก็ตอกยาซะเอ้อดิเยอะขาล่ะเปียอ่ะเออแม่ตาเปียไอ้ข่าวกินเนี่ยพาไปเด้อเด้อนี
အကျိုးကျိုးတွေပေါ်လာတာဟဲ့လားအဲဟိုတုန်းကတော့သိခါဝင်ပြီးရလို့ရှိရင်အခုတည်းအကျိုးတွေတော့ကြာကြာနဲ့ရကဆုံးမလည်းကုတွေနည်းနည်းရလာတာဆုံးရတော့လည်းမဲ့တစ်ခါလည်းမဲ့တစ်ခါလည်းတော့ဘုရားကုတွေရအဲတော့ညီမတို့ညကမစားခြင်းကြောင့်စားရင်တောက်တာနဲ့စပြေကြာမိကြကြောင်းရရတာရေကုန်းအေးရဲ့စိတ်ကောင်းတာညာနေစိတ်အေးဆန်းလာပြီးတော့နောက်ပြီးတော့တစ်ခါစားတဲ့ပုဂ္ဂိုလ်တွေတစ်ခါနဲ့တစ်ချိန်နဲ့သူဟာပြရနေတာပဲနှစ်ခါစားရင်နှစ်ခါစားကျင်လားသုံးခါစားသုံးခါစားကျင်လားတောင်းတာမျိုးဖြစ်နေတာတောင်းရမျိုးကနာလေးဖြစ်နေပြီးတော့ကောင်းမကောင်းတဲ့ကရွေးလိုက်သေးတယ်ဆရာနာဒါမကောင်းဘူးဒီစားသိနေရမှာမလည်းခါလည်းမကောင်းဘူးမနေ့ကလည်းမကောင်းဘူးစတယ်ဒီရက်လည်းရှိသေးတယ်အဲ့ဒီကိလေသာတွေပွားတယ်တဲ့အဲ့ဒီကိလေသာတွေရဟန္တာများမှာလာနေနေတယ်။အဲရဟန္တာတွေရှင်များတွေကဒီကလာဘောဇနာနဲ့နေတော့မှုသက်္ခာကလာမစားမတော့ခြင်းရောက်။ဒီကိလေသာတွေငြိမ့်ပြနေတဲ့ပုံစံကအများအားပြည့်စုံပြီးတော့နေကြတယ်တဲ့တပ်ပါလုံးပြည့်စုံပြီးတော့နေကြ။ငါရောရှိရင်ဒီကနေ့ကြည့်ရတာအဲ့ဒီရဟန္တာတွေရှင်များတို့အပြင်သေတဲ့တိုင်းလေးနဲ့သုတနာပြည့်စုံပြီးတော့နေမယ်။